Bueno, ya guardo. အဲ့ဒီနံပါတ် line ကြာနေတဲ့အတွက်ဆရာနောက်ကြာ line ရတယ်ကြာကောင်းတယ်အဲ့ဘလိုဖြစ်ဖြစ်ပေါ့ဒါရှိသလောက်နဲ့ပဲအဲ့ဒါသွားကြတော့ဦးစင်းဒီမှာအတန်လေးကိုပိတ်လိုက်ပါအဲ့ဒီနံပါတ် line အဲ့လောလောဆယ်တော့ဒီမှာတက်သွားအဲ့တော့အားလုံးပဲတဏှာတရားကိုမစတင်ပြီမှာဒီတရားတော်မြတ်၏မူလအပိုင်ရှင်သည်မြတ်စွာဘုရားဖြစ်သည့်အတွက်တရားပိုင်ရှင်အစ်စ်ဖြစ်တော်မူသောသုံးလောကထွတ်ထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအာနမောတသသုံးကြိမ်ဖြစ်အားလုံးညီညီညံ့ညာအရှိခိုးကြွလိုက်ကြပါအောင်လို့နမောတသဘဂဝတောအရဟတောဓမ္မာသမ္ဗုဒ္ဓသာနမောတသဘဂဝတောအရဟတောဓမ္မာသမ္ဗုဒ္ဓသာနမောတသဗုဒ္ဓဝတောအရဟတောဓမ္မာသမ္ဗုဒ္ဓသာအောက်တဲ့တော့ဝိသရေတိတင်းနဲ့ပတ်သက်တဲ့အရေးအတွက်တွေအမျိုးအစားတွေကိုတင်းနဲ့ပို့ချပေးနေပါတရားစကားပွဲတွေမှာဆိုရင်တော့အနှစ်ချုပ်ပြီးတော့ပဲခေါင်းဆောင်ဒိဋ္ဌိတွေကိုပဲအဓိကရွေးပြောပါတာအသေးစိတ်မသွားပါဘူးအဲကကြတော့ယောဂီများဟာတခါမှမကြဘူးဆိုပြီးတော့မှဖြစ်မှာဆိုတဲ့အတွက်အဲဒီသင်တန်းကိုစီစဉ်ထားတယ်အဲ9ရက်ဒီနေ့နောက်ဆုံးနေ့ပါပဲအဲဒီ9ရက်မှာဒိဋ္ဌိနဲ့ဆိုင်တဲ့ဟာနာမည်ခေါ်ဝေါ်အားလုံးခြုံငုံမိတဲ့အနေထားတော့ရှိမယ်သုတ်တန်တွေအားလုံးကတော့အယူဝါဒနဲ့ဆိုင်တဲ့တုတ်တန်တွေအားလုံးတော့မစုံနိုင်ဘူးပေါ့ဥမာယမကယဟန်ဆိုရင်ယဟန်နာသေးလို့ရှိရင်ပြတ်သွားတယ်ဒီလိုသူကယူတယ်အဲ့ဒါကိုချေချွတ်ပေးရတာတာတိယဟန်ဆိုရင်ဝိညာဉ်လေးဟာမြဲနေတယ်အဲဟိုဘဘဝဒီဘဝเนาะဥမာဝေဒန္တရာမင်းကြီးဘဝဝိညာဉ်ကလိုက်လာတယ်အဲ့လိုမျိုးသူကယူတာပေါ့အဲ့လိုမျိုးတဦးတယောက်ချင်းစီနဲ့ဆိုင်တဲ့အယူဝါဒတွေကိုတော့ဒီမှာအသေးစိတ်မပြောတော့ဘူးသို့တော့အားလုံးနဲ့ခြုံငုံပြီးတော့မှပါဝင်နေတဲ့အားလုံးနဲ့ဆိုင်တဲ့ဒိဋ္ဌိတွေတော့ဒီမှာဥစဉ်ကကြဆူသွားတယ်။ဒါကြောင့်မလို့ဒီလောက်ဟာပုံမှန်အဖြစ်လုံလောက်တယ်ဆက်ပြီးတော့မှလေ့လာခြင်းတဲ့ပုံကိုယ်တွေဆိုရင်လည်းဆက်လေ့လာသွားလို့ရတယ်ပေါ့။နောက်ဥစဉ်ဒါမနေ့တုန်းကသင်ကြားမှုကိုဆက်ပါမယ်။အလောဇေယောဂီများကိုချက်ပေါက်ကနေပြီးတော့မှပိုင်ပြပါမယ်ဘယ်နာပါလဲဟမ Deity. ပို့ထားပေးပါရစေ။ဒါဥသိတမသင်တဲ့စာနဲ့ရိုက်ထားတဲ့ဖိုင်ရဲ့ PDF ဖိုင်ပြောင်းထားပေးတယ်ပုံလေးတွေနဲ့အခုဒီမှာသင်နေတဲ့ပုံလေးတွေနော်ပုံလေးတွေနဲ့သင်တဲ့ဖိုင်ကိုလည်းပို့ထားပေးပါရစေ။နောက်ရကြရင် Facebook ကနေပြီးလဲတင်ပေးပါမယ်။အခု PDF ဖိုင်မှာပို့ထားပေးတယ် PDF ပုံကြောင်းလိုက်တာပေါ့ကက်ဆက်ပြီးတော့မှကြည့်ပါမယ်
အဲ့တော့62ပါးကမနေ့တုန်းကပြီးသွားပါပြီ62ပါးသောမိစ္ဆာဒိဋ္ဌိတွေပြီးခဲ့ပြီနော်62ပါးမိစ္ဆာဒိဋ္ဌိပြီးခဲ့ပြီအဲ့တော့မြတ်စွာဘုရားကတော့သူကတော့အဲ့ဒီဥစ္စာဒီယူဒီ62ပါးကိုဆွဲယူကြတာဟာအဲ့ဒီသမဏဗျမဏတွေကဖတ်တာနဲ့တွေ့ထိတယ်ဝေဒနာနဲ့ခံစားတယ်အဲ့ဒါကိုမမြင်ဘူးတဲ့အာယုံလေးတွေလာတိုက်တဲ့အခါမှာဖတ်တာနဲ့တွေ့ထိတယ်ဝေဒနာနဲ့ခံစားတယ်အဲ့ဒီခံစားပြီးတော့မှဖြစ်ပေါ်လာတာမမြင်ဘဲနဲ့ဆွဲယူကြတယ်တဲ့ခုနကဒီမှာ62မျိုးသောဆွဲယူခြင်းတွေနဲ့ဆွဲယူကြပါတယ်ဆိုပြီးမှမြတ်စွာဘုရားပြောတယ်နော်ဖတ်တာဟိုဥတည်ပြီးတော့မှပရိစ္ဆေသမုပ္ပါဒ်ကိုပြပါတယ်ဟာဇေင္ကာအရာဘာမှရှိမလဲဆိုရင်အဲဒါမှာအရာဥသေးပါဠိတွေကိုမပြတော့ဘူးအချိန်မရပါဆိုလို့မြတ်စွာဘုရားနောက်ပိုင်းမှာကြတော့ဓမ္မဖတ်တာပြစ္ဆယဝါဒဆိုပြီးတော့ပါပြောတယ်နိဒံဌာနဝိဇ္ဇတိပါညာဘာလဲဒီဝါဒတွေနောက်မှရှိပါတယ်ဖတ်တာနဲ့တွေ့ထိတယ်ဝေဒနာနဲ့ခံစားရတယ်အဲ့ဒီအယူတွေကိုဆွဲယူကြတယ်ဒီလိုဆိုလိုတယ်အဲ့တော့ဒိဋ္ဌိတွေယူတယ်နောက်မြတ်စွာဘုရားကဒီဥစ္စာကိုဇမသာရတုတ်တံကိုနံပါတ်5မျိုးမှဲ့ပေးပါတယ်အဲ့ဒါတော့ဖတ်ကြည့်လိုက်ပါလေအခုသွားမှာကဘာလို့သွားမှာလဲဆိုတဲ့အခါကျတော့အဲ62ပါးသောမိစ္ဆာဒိဋ္ဌိတွေကဘာရှိရင်ရှိတယ်လဲဘာမရှိရင်မရှိဘူးလဲဒါလေးသွားပြပါ62ပါးသောမိစ္ဆာဒိဋ္ဌိတွေကတက္ကာယဒိဋ္ဌိရှိရင်ရှိတယ်တက္ကရာဒိဋ္ဌိမရှိရင်မရှိဘူးအဲ့တော့တက္ကရာဒိဋ္ဌိဆိုတာဘာလဲဒီလိုသိဖို့ရလိုအပ်လားဟာတက္ကရာဒိဋ္ဌိဒါရတလာယတနာဘကသံယုတ်ထဲမှာပါခန္ဓာ၅ပါးကိုငါလို့ဆွဲတာကိုတက္ကရာဒိဋ္ဌိလို့ခေါ်တာခန္ဓာ၅ပါးရှိတယ်အဲ့ဒီခန္ဓာ၅ပါးကိုငါလို့ဆွဲယူတာတက္ကရာဒိဋ္ဌိလို့ခေါ်ပါတယ်အဲ့ရူပခန္ဓာဝေဒနာခန္ဓာသင်္ညာခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာခန္ဓာ၅ပါးရှိမစောပြာကခန္ဓာ၅ပါးဒေသနာနဲ့ဟောပါတယ်ခန္ဓာ၅ပါးရှိအဲဒီခန္ဓာ၅ပါးကိုအကောင်လေး၅ကောင်၃ကောင်အတ္တကောင်ဝိညာဉ်ကောင်လို့အတ္တအနေနဲ့ယူဆအဲလိုယူဆရတယ်အဲ့ဒါတက္ကရာဒိဋ္ဌိပါအဲတက္ကရာဒိဋ္ဌိက20ရှိပါတယ်နော်အခု20ကိုပြပေးမယ်ငါလို့ဆွေးယူတဲ့ပုံစံလေးက20ရှိတယ်ဒီလိုဆိုလို့အဲ့တော့ဒိဋ္ဌိတွေအားလုံးရဲ့ကောင်းဆောင်ပဲ။ဘာဖြစ်လို့လဲဆိုငါးကောင်သူကောင်လို့ထင်တယ်။အခေအရှိတရားကယုံနဲ့တရားအရှိတရားဖြစ်တယ်။ခန္ဓာ၅ပါးဟာအရှိတရားဖြစ်တယ်။အဲ့ဒီအရှိတရားကိုမှားပြီးတော့မှတန်တော့ကာယောတက်ကာယောပေါ့နော်။တန်တော့ထင်ရှားရှိသောကာယောအပေါင်းအစုလေထင်ရှားရှိတဲ့အပေါင်းအစုအဲ့တက်ကာယပဲ။တက်ကာယပဝတ္တာဒိဋ္ဌိအဲ့ဒီထင်ရှားရှိတဲ့အပေါင်းအစုမှာပဝတ္တာဖြစ်သောဒိဋ္ဌိအမြင်မှားခြင်းနဲ့နော်မိစ္ဆာပတ္တိတိဒိဋ္ဌိမိစ္ဆာမှားရင်တော့ပဒတိရှုမြင်တဲ့ဟာဒိဋ္ဌိဒိဋ္ဌိပဲဆိုတော့တကယ်ထင်နေရရှိနေတဲ့အပေါင်းစုပေါ်မှာအမြင်မှားသွားတာကဒိဋ္ဌိဆိုတက္ကာယနဲ့ဒိဋ္ဌိနဲ့ပေါင်းတက္ကာယဒိဋ္ဌိ तू ကအယူအဆတွေအားလုံးရဲ့ခေါင်းဆောင်ပဲပင်မပဲခေါင်းပဲ तू ပြုတ်ရင်ကြံတဲ့ဒိဋ္ဌိရှိသမျှအားလုံးအကုန်ပြိုဆင်းပါတယ်အဲတက္ကာယဒိဋ္ဌိကဘယ်လောက်ရှိလဲလို့ကြည့်လိုက်တော့ဆွဲတဲ့ပုံစံလေးတွေကဆွဲတဲ့အချင်းအရာလေးတွေက20ရှိတယ်ရုပ်ကိုငါ
ကျုပ်ဆိုတာငါပဲတသားတည်းပဲအဲ့လိုဆွဲယူတယ်ဝေဒနာဝေဒနာနဲ့အတ္တနဲ့တသားတည်းပဲလို့ဆွဲယူတယ်သင်ညာနဲ့အတ္တနဲ့တသားတည်းလို့ဆွဲယူတယ်အဲ့သင်္ခါရကိုသင်္ခါရနဲ့အတ္တနဲ့တသားတည်းလို့ဆွဲယူတယ်စိတ်နဲ့ဝိညာဉ်နဲ့အတ္တနဲ့တသားတည်းလို့ဆွဲယူတယ်အဲ့တော့တသားတည်းလို့ယူဆတာခန္ဓာ၅ပါးကိုတစ်ခုတစ်မျိုးကိုတစ်ခုစီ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 ဆွဲတဲ့ပုံစံလေးဟာ၅မျိုးထွက်သွားတယ်နောက်တစ်ခုကတခါသစ်ပင်မှာအရေးရှိနေတယ်နော်နေတွေပါသူသစ်ပင်ကိုမှီပြီးတော့အရေးဆိုတာပေါ်လာအဲ့လိုပဲအတ္တလေးမှာအတ္တဆိုတဲ့အကောင်လေးမှာငါကောင်သူကောင်အဲ့လိုအကောင်မှာရုပ်ရှိတယ်အတ္တမှာရုပ်ရှိတယ်အဲ့လိုယူဆတယ်သစ်ပင်မှာအရေးရှိတယ်အဲ့လိုပုံစံမျိုးပဲအတ္တမှာအယုတ်ရှိတယ်။အဲ့လိုပဲအတ္တမှာဝေဒနာရှိနေတယ်။အတ္တမှာသင်ညာရှိတယ်။ဒါဆွဲယူတဲ့ပုံစံလေးတွေ။ပုဂ္ဂိုလ်တူတယောက်မှာဒီ20လုံးရှိပဲလို့ဆိုတာမဟုတ်ဘူး။ तू ဆွဲတဲ့ပုံစံလေးတွေအဲ့လိုဆွဲမှာတစ်ခုမဟုတ်တစ်ခုတော့ဆွဲနေကြ။သောတာပန်မမတည်သေးဘူးဆိုရင်တော့ဒီလိုအဆွဲလေးတွေရှိတယ်။ငါးပါးသူကောအကောင်ဆွဲတဲ့အဆွဲရရှိတယ်။အတ္တမှာသင်္ခါရရှိတယ်။အတ္တမှာစိတ်ရှိတယ်။ဒါကသစ်ပင်ကိုမှီပြီးတော့မှအရေးရှိသလိုပဲအတ္တမှာရုပ်ရှိတယ်ဝေဒနာရှိတယ်သင်္ချာရှိတယ်သင်္ခါရရှိတယ်စိတ်ရှိတယ်ဆိုတော့အစွဲလေးအဲ့ဒီအကောင်လေးမှာဒါလေးရှိနေတယ်ဟမ်မာတို့များသောအဖြစ်ယူဆတဲ့ပုံစံကတော့ဒီရုပ်ကြီးကိုကိုလုံးကြီးကိုမဆွဲဘူးဆိုရင်တော့မှဝိညာဉ်ဆိုတော့ဆွဲနံတရားကိုအကောင်လေးပုံစံမျိုးဆွဲတယ်အကောင်အနေနဲ့ဒီကောင်လေးကခံစားရတယ်ဒီကောင်လေးကပဲသိရှိနေတယ်ဆိုတာဆွဲရှိနေတယ်နံတရားပေါ်မှာဆွဲတာများတယ်နော်နောက်တစ်ခါကျတော့ဆွဲတဲ့ပုံစံနောက်တစ်မျိုးကဘယ်လိုလဲဆိုပန်းပွင့်ထဲမှာအနံ့လေးကတီးနေတယ်အဲ့လိုပဲအတ္တတွေမှာရုပ်ကတီးနေတယ်အတ္တမှာအဲ့အကောင်မှာခံစားမှုတီးတယ်အတ္တမှာအကောင်လေးမှာမှတ်သားမှုတီးတယ်အဲ့ဒီငါးကောင်လေးမှာသင်္ခါရတီးတယ်ငါးကောင်လေးမှာဝိညာဉ်တည်တယ်ဟုတ်နော်ရူပခန္ဓာဝေဒနာခန္ဓာသင်္ချက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆွဲတာပြောတာပဲပန်းဝင်ထဲမှာအနံ့လေးတည်နေတယ်လို့ပဲတဲ့အဲ့အတ္တလေးမှာအကောင်လေးထဲမှာရုပ်ရှိတယ်အကောင်ထဲမှာဝေဒနာရှိတယ်အကောင်ထဲမှာဘာရှိတယ်အဲ့လိုပုံစံမျိုးဆွဲယူတယ်အဲ့ဒီမှာ၅မျိုးထွက်လာနောက်ကြုတ်ထဲမှာဗြဟ္မားထည့်တာကြုတ်ကလေးထဲမှာဘူးလေးထဲမှာဗြဟ္မာလေးတီးနေသလိုပဲတဲ့နော်သူကြတော့တီးတဲ့ပုံစံအတ္တကိုယူဆတဲ့အခါမှာဒီမျိုးဒီလိုပုံစံမျိုးဥမာနည်းနည်းဥမာပေးထားတာပါဒီလိုပုံစံမျိုးဆွဲကြတယ်အရုပ်ထဲမှာအတ္တလေးကတီးနေတယ်ဝေဒနာထဲမှာအတ္တလေးတီးတယ်သင်္ညာမှာအတ္တတီးတယ်သင်္ခါရမှာအတ္တတီးတယ်ဝိညာဉ်မှာအတ္တတီးတယ်အတ္တကိုအဲ့လိုမျိုးရှိတယ်ဆိုတဲ့သဘောနဲ့ဆိုရုပ်ထဲမှာအတ္တတီးတယ်ကိုယ်နဲ့ဆိုင်တယ်ဒီလိုဆွဲတာများမယ်ထင်ပါတယ်နော်ဒီခန္ဓာကိုယ်ကြီးထဲမှာဝိညာဉ်လေးရှိတယ်ဝိညာဉ်လေးက block ဆိုပြီးထွက်သွားတယ်ဆိုတော့ဒီလိုမျိုးဆွဲကြပြူကြတယ်ဆိုတော့ရုပ်ထဲမှာအတ္တတည်တယ်လို့အဲ့လိုဆွဲတဲ့ပုံစံမျိုးများတာပေါ့အဲ့ဒါကနံကိုဆွဲတာပဲရုပ်ထဲမှာအတ္တတည်တယ်အဲ့နံလေးဟာအကောင်လေးပဲဆိုတော့နံတရားပေါ်မှာဆွဲတဲ့အတ္တမျိုးလေးကိုဒီလိုပုံစံမျိုးတွေဆွဲယူကြပါလိမ့်မယ်အော်စိတ်ထင်ဦးသိန်းကအမြန်ရွတ်လိုက်တော့ဒီထဲမှာဒါအသေးစားမဆက်လိုက်အောင်အဲ့ဒီထဲမှာအမတခါထပ်ခွဲမယ်ဆိုအပေါ်ဆုံးကဟာအုတ်စေတာဖြစ်လိမ့်မယ်ပြီးသေပြီးရင်ပြတ်သွားတယ်ဂျန်တဲ့ဟာတွေကအခုခုရှိနေတယ်ဆိုတဲ့သတ္တရဒိဋ္ဌိတွေပါဝါလိမ့်မယ်လို့ယူဆပါတယ်ယူဆတာမဟုတ်ဘူးနောက်မှမကြည့်လိုက်ရသေးဘူးဒါမှ line ကိုကြည့်နေတာနဲ့အရေးအတွက်ကိုအဲ့ဒါသေချာမကြည့်လိုက်ရအောင်နော်အထာကရာထဲမှာအဲ့ဒါပါတာဒါဆိုဒါကတက္ကရာဒိဋ္ဌိ20ဖြစ်ပါတယ်ငါတက္ကရာရှိရင်တတ္တရဒိဋ္ဌိအုတ်စေတာဒိဋ္ဌိလည်းအဲ့ဒါရှိတယ်အာချက်ပြလိုက်ပါမယ်လေအရေးအတွက်ကိုအာဒီထဲမှာရေးထားတယ်ခန္ဓာ၅ပါးမှာအမှဆွဲယူတဲ့ပုံစံလေးတွေဟာတရားဟောတဲ့ဓမ္မကရိယာတွေဆိုရင်တော့တပါးချင်းစီကို
အဆွဲတဲ့ပုံစံ၄မျိုး၄မျိုးနဲ့ပြောလို့ပြောထားရှိတယ်။ရုပ်ဟာငါပဲငါဟာရုပ်ပဲရုပ်ထဲမှာငါရှိတယ်ငါထဲမှာရုပ်ရှိတယ်အဲ့လိုမျိုးအလွယ်ပြောတာပေါ့။အဲ့ဒါဒီမှာတော့စောက်ထဲနဲ့ကြိုက်တဲ့ဥမာပုံစံမျိုးထည့်ပေးထားပါတယ်။အာတက္ကရာဒိဋ္ဌိ20မှာဥစ္စေဒာဒိဋ္ဌိကကိုယ်ပိုင်နေနဲ့ယူတယ်။အဲ့တော့ဥစ္စေဒာက၅မျိုးရှိတယ်။မှန်တယ်။သကွင်းစရာ of ခန္ဓာအဲ့ဒီအာတတ္တရာဒိဋ္ဌိကဒါဆို15ခုရှိတယ်အဲ့ဒါတသားတည်းယူရဲဆိုပြတ်တယ်လို့ယူဆတဲ့အယူကအဲ့ဒါဥစေတာဒိဋ္ဌိပဲဘာဖြစ်လို့လဲဆိုအဲ့ဒါသိရင်ပြတ်သွားမှာပြီးသွားမှာပေါ့နော်တသားတည်းမဟုတ်တဲ့ဟာဒီအပေါ်ကငါးခုကဒါဥစေတာဒိဋ္ဌိပဲရုပ်ကိုငါလို့ယူတယ်ဝေဒနာကိုငါလို့ယူတယ်အဲ့ဒါတွေကဥစေတာတည်းဝင်သွားမှာသူပြီးရင်ပြီးသွားပြီသူသိရင်ပြီးသွားပြီဆိုတဲ့အတွက်ကြောင့်ကြံတဲ့ဟာကြတော့တတ္တရာဒိဋ္ဌိတည်းကိုအကျုံးဝင်သွားမှာအဲ့တော့ဥစေတာဒိဋ္ဌိတတ္တရာဒိဋ္ဌိဆိုပြီးမှထွက်ပေါ်လာအဲ့တော့ခန္ဓာ၅ပါးကိုငါလို့ဆွဲတာဟာတက္ကရာဒိဋ္ဌိခေါ်တယ်။အဲတက္ကရာဒိဋ္ဌိဟာဒိဋ္ဌိတွေအားလုံးရဲ့ကောင်းဆောင်ပဲ။သူရှိနေတဲ့အတွက်ကြောင့်မလို့အစွမ်းတော်က62ပါးသောအမိစ္ဆာဒိဋ္ဌိအယူဝါဒတွေကဖြစ်ပေါ်လာခြင်းဖြစ်တယ်။အခုနောက်တော့ဆွဲတဲ့ပုံစံတွေပြောခဲ့ပြီ။ခန္ဓာ၅ပါးမှာငါလက်ငါလို့ဆွဲတာတက္ကရာဒိဋ္ဌိ20ရှိမယ်။အဲဆွဲတဲ့ပုံစံကိုလိုက်ပြီးတော့အဲ့ဒီငါကောင်သူကောင်လေးကရှိနေတယ်ခိုင်မြဲနေတယ်သေတဲ့အခါမှာလဲထွက်သွားတယ်လက်ပြလွင့်သွားတယ်။ဒါကြောင့်ဘုဂုတ်ဆရာတော်ဘုရားကြီးကမမလူမျိုးတွေမှာအဖြစ်များတဲ့ဒိဋ္ဌိကကံမဝါဒီကံကိုတော့ယုံတယ်တဲ့။ဒါပေမဲ့တတရာဒိဋ္ဌိရှိနေတယ်ကံမဝါဒီတတရာဒိဋ္ဌိဆိုပြီးတော့မှတရားတစ်ပုဒ်မှဟောပါတယ်အဲ့တော့ဟိုဘက်ကိုပါသွားတယ်လက်ပြလွင့်သွားတယ်အသက်ထွက်သွားတယ်နော်အသက်ဆိုတာလည်းတို့ကအကောင်လိုမျိုးယူဆပြောတာပဲပြောရှင်နေပါလေရရင်တော့ဗာဒီကနေခန္ဓာကိုယ်တွေကနေတစ်ခုထွက်သွားတယ်ဆိုပြီးတော့တို့ရှိုက်တာပေါ့နော်တမထကောင်းရင်လည်းအဲ့လိုမျိုးမြင်ရတယ်လို့ဦးစင်ကထင်ပါတယ်နော်ရိတ်ကနေဖြူဖြူကြီးထွက်သွားတယ်လို့ဝီကွန်းကွေးလိုမျိုးဆိုအဲ့လိုမျိုးဟာအဲ့ဒါကိုတို့ကအကောင်တစ်ခုအနေနဲ့ယူဆတာဝိညာဉ်လို့ယူဆဆိုဝိညာဉ်ထွက်သွားတယ်ဝိညာဉ်ထွက်သွားတယ်အဲ့ဒါတတရဒိဋ္ဌိအယူပဲเนาะခိုင်မြဲတယ်ဆိုတဲ့အတိပဲထွက်ပါတယ်တောက်လျှောက်ကြီးရှိနေတယ်ဆိုပြီးတောက်လျှောက်လေးပါသွားတယ်ဆိုတဲ့အတိပဲမျိုးဖြစ်ပါတယ်အဲ့ဒါသည်တတရဒိဋ္ဌိဖြစ်ပါတယ်ခိုင်မြဲတယ်ဆိုတာတတရဒိဋ္ဌိတတရဒိဋ္ဌိယူဆွဲတာများပါတယ်သိတဲ့ခါမှာပြီးသွားပြီပြတ်သွားပြီအကြောင်းအကျိုးဘာမှမဆက်ဆက်တော့ဘူးဆိုရင်เนาะဥစေတာဒိဋ္ဌိပြီးသွားတယ်ပြတ်သွားတယ်အကြောင်းအကျိုးမဆက်ဆက်ဘူးဥစေတာဒိဋ္ဌိအဲ့ဒါဒိဋ္ဌိအားလုံးရဲ့ကောင်းဆောင်ပဲနော်ဒိဋ္ဌိတွေအားလုံးရဲ့ကောင်းဆောင်အဲ့ဒါကောင်းဆောင်ဒိဋ္ဌိ၃ပါးကိုပဲတရားစခန်းတွေမှာဟောပါတယ်ဒီဒိဋ္ဌိတွေဟာဘယ်လိုအခြေအနေမျိုးမှာပြုတ်မလဲဘာကြောင့်ဖြစ်တယ်လဲနော်ဒါဒိဋ္ဌိနဲ့ပတ်သက်ပြီးတော့အာဘယ်လိုအခြေအနေတွေမပြောခင်မှာဒိဋ္ဌိတွေကနည်းနည်းနာမည်အခေါ်အဝေါ်လေးနည်းနည်းကြံပါသေးတယ်ဦးစင်းထဲမှာထည့်ပေးထားဒီထဲမှာရေးလိုက်လားကြည့်လိုက်ပါပဋိသင်္ဗိဓမ္မတ်မှာအခေါ်ဝေါပဋိသင်္ဗိဓမ္မတ်ဆိုတာကရှင်သာရိပုတ္တရာဟောတယ်အဲ့ဒါလေးလည်းပြလိုက်ပါဦး16ပါးဆိုပြီးမှဟောတယ်ဒါပေမဲ့ခုနကတော့ဒိဋ္ဌိ62ပါးကိုရှင်းပြပြီးရင်ဒါလည်းအကျုံးဝင်ပြီးပါသွားတာဖြစ်တဲ့အတွက်ဦးဇင်းတာမှာအသိမပြောတော့တာဒါကပဋိသင်္ဗိဓမ္မတ်မှာရှင်သာရိပုတ္တရာဟောတဲ့သောလာတာဒိဋ္ဌိရောဆို16ပါးဒိဋ္ဌိ16ပါးအတ္တရာဒိဋ္ဌိအတ္တနုဒိဋ္ဌိမိစ္ဆာဒိဋ္ဌိတက္ကရာဒိဋ္ဌိတက္ကရာဝုထုကတတ္တရာဒိဋ္ဌိတက္ကရာဝုထုကဥစေတာဒိဋ္ဌိအန္တာအန္တဂာဟိကဒိဋ္ဌိပုဗ္ဗန္တာနုဒိဋ္ဌိနော်ဒီနာမည်တွေနဲ့ကတော့ဥမာပါသွားပြီအန္တဂာဟိကတော့ပုဗ္ဗန္တာနုတော့အပရန္တာနုတော့အဲ့တော့ကျန်တဲ့ဟာလေးတွေကြတော့မြမပြန်ကိုဖတ်လိုက်ရင်ပဲထားရပါလားအတ္တရာဆိုတာတာယာဝယ်တဲ့တာယာဝယ်ဖြစ်သောအတ္တရာဒိဋ္ဌိတဲ့အတ္တကိုအစင်လိုက်တဲ့အတွက်အတ္တနုဒိဋ္ဌိလို့ခေါ်တယ်တဲ့အဲ့ဒီမှာတော့အရှင်ပရိသံပိဒါမဲဆိုတာအဲ့လိုပဲအချက်လက်လေးတွေပဲဖြောက်ဆူထားတာဖြစ်တဲ့အတွက်အမှတော့အဲ့လောက်ပဲဆိုဦးဇင်းကသူ့အကျင့်မချေတော့ဘူးဒိဋ္ဌိ62ပါးမှာအကျုံးဝင်သွားမဲ့ဟာတွေပဲဒီလိုပဲမှတ်ထားဒါတော့နာမည်လောက်ပဲမှတ်ထားခဲ့လိုက်ပါတော့ဟာဒီလိုနာမည်တွေနဲ့လည်းရှိသေးတယ်လို့သိစေခြင်းတဲ့အတွက်ဒါကိုပြတာပါအတ္တနုဒိဋ္ဌိမိစ္ဆာဒိဋ္ဌိဆိုမိစ္ဆာတာမှားတာအတ္တကရဆိုတာငါလို့ဆွဲတာနောက်တတရမြဲတယ်လို့ဆွဲမယ်ဥစေရပြတ်တယ်လို့ဆွဲမယ်အ
အန္တဂါယိကအဆုံးကိုအဆုံးရှိတဲ့အဆုံးတစ်ခုကိုဆွဲယူကြတယ်။ပုဗ္ဗန္တဆိုအရှိအဆုံးကိုဆွဲတယ်အပရန္တနောက်အဆုံးကိုဆွဲတယ်တန်တရားရဲ့အရှိအဆုံးတန်တရားရဲ့နောက်အဆုံးကိုဆွဲတန်ညောဇဏိကနော်အကျိုးမဲ၌ရှင်စေတတ်သောတန်ညောဇဏိကဒိဋ္ဌိအကျိုးမဲမှာရှင်စေတဲ့တန်ညောဇဉ်တန်ညောဇဉ်ဆိုတာရှင်တာကိုပြောရှင်စေတတ်တယ်အကျိုးမဲတဲ့နေရာမှာရှင်စေတတ်နောက်အဟံတိမာနဝိနိဗ္ဗန္ဒဒိဋ္ဌိတဲ့အဟံဆိုငါပေါ့ငါဟုသောမှန်မှုခြင်းဖြင့်နှောင့်ဖွဲ့အပ်သောအဟံတိမာနဝိနိဗ္ဗန္ဒဒိဋ္ဌိငါဆိုပြီးတော့မှဆွဲတဲ့ဒိဋ္ဌိမျိုးရှိတယ်ငါဥစ္စာဆိုပြီးတော့မှဆွဲယူတဲ့ဒိဋ္ဌိမျိုးရှိတယ်အဲ့ဒါကြတော့မမန္တိမာနဝိနိဗ္ဗန္ဒဒိဋ္ဌိငါကိုယ်ဆိုပြီးတော့မှပြောခြင်းနဲ့ဆက်တယ်အတ္တဝါဒပရိသန်ယုတ်တဒိဋ္ဌိဟောပြောဖို့ကြံတော့ဒါကိုလည်းအတ္တဒိဋ္ဌိလို့လည်းခေါ်ပါတယ်နော်ဆိုတာတော့ကမေတ္တာတက္ကရာဒိဋ္ဌိ20ကိုအတူတူပဲလို့ပဲမှတ်ထားလိုက်ပါတော့တချို့ညမှာခွဲပြီးတော့မှရှင်းပြရှင်းညာတော့လေသဘောတဘာဝအဖြစ်ဆိုရင်ဒီတက္ကရာဒိဋ္ဌိနဲ့အတ္တဒိဋ္ဌိနဲ့ကိုတက္ကရာမတွေကမှတ်ရလွယ်အောင်သူ့ကိုလည်းအတ္တဒိဋ္ဌိဆိုတာလေးတွေ့ရင်အတူတူပဲလို့သာမှတ်ထားလိုက်ပါအတ္တဒိဋ္ဌိဆိုတာလေးဒါကိုပြောတာပါပဲအခုသင်ကကွန်ပျူတာနဲ့ပဲပြလိုက်တော့အဲဒီမှာလေးရေးမလှဖြစ်သွားမယ်တနေ့ဟိုင်းနဲ့ချိတ်ဆက်ဖို့ကအဆင်မပြေဘူး line လည်းမကောင်းတော့နော်သက္ကာယဒိဋ္ဌိနဲ့အတ္တဒိဋ္ဌိနဲ့တူတယ်လို့ယူဆထားလိုက်ပါအတ္တဝါဒပရိသန်ယုတ်တဒိဋ္ဌိဒါအဲ့တော့လောကဝါဒပရိသန်ယုတ်တဒိဋ္ဌိလောကနဲ့ရှင်ဆက်ပြီးမှဖြစ်ပေါ်လာတဲ့ဒိဋ္ဌိလောကကိုပြောဆိုခြင်းနဲ့ဆက်တဲ့ဒိဋ္ဌိနောက်ကဘဝဒိဋ္ဌိတဲ့ဘဝကိုဆွဲလန်းတဲ့ဒိဋ္ဌိဝိဘဝဒိဋ္ဌိတဲ့ဘဝပြတ်ခြင်းကိုဆွဲလန်းတဲ့ဒိဋ္ဌိဆိုတာဥစ္စေတာဒိဋ္ဌိပါဘဝဒိဋ္ဌိနဲ့ဥစ္စေတာဒိဋ္ဌိနဲ့အတူတူပဲဘဝဒိဋ္ဌိနဲ့သန္တရာဒိဋ္ဌိနဲ့လည်းအတူတူပါပဲဒါပေမဲ့ဒီနေရာမှာဒီနာမည်တွေနဲ့ရှိတယ်ဆိုတာကိုသိသိချင်းလို့ဒါတော့ဦးဇင်းကမရှင်းပြတော့ဘူး66မျိုးဆိုတာတစ်မျိုးရှိသေးတယ်ပဋိသင်္ဗိဒာမတ်မှာပါဠိတော်နော်ဒါပါဠိတွေပဲထုတ်ပြတာ66မျိုးတခုရှိတယ်အထာဂရာမပြတော့ဘူးအထာဂရာဓမ္မသင်္ကတိအထာဂရာမှာတစ်မျိုးပြတာလားရှိပါသေးတယ်အဲ့တော့ဒီကောင်တော့တော်တော်ရပြီဒိဋ္ဌိတွေနဲ့ပတ်သက်ပြီတော့ဆိုရင်ဒိဋ္ဌိအမျိုးအစားတွေဒါတော်တော်ဆုံးသွားပြီအဲ့တော့ချုပ်လိုက်မယ်ချုပ်ပြီးတော့ခေါင်းဆောင်ဒိဋ္ဌိတွေကိုသွားမယ်ခေါင်းဆောင်ဒိဋ္ဌိတွေကိုသွားမယ်ဆိုတဲ့အခါကျတော့ခေါင်းဆောင်ဒိဋ္ဌိကဘာတွေလဲတက္ကရာဒိဋ္ဌိကဒိဋ္ဌိတွေအလုံးရဲ့ခေါင်းဆောင်ပဲခန္ဓာ၅ပါးကိုငါလို့ဆွဲယူခြင်းဟာဒါခေါင်းဆောင်ပဲအဲ့လိုအစွဲလေးရှိတဲ့အတွက်ကြောင့်ဂျန်နေဒိဋ္ဌိတွေကစင်ငယ်စင်ငယ်ပေါ်လာခြင်းဖြစ်တယ်။ဒါကြောင့်တက္ကရာဒိဋ္ဌိဟာခေါင်းဆောင်ပဲ။ဆွဲတဲ့ပုံစံက20ရှိတယ်။တချို့တရားထိုင်လိုက်တယ်တရားထိုင်လိုက်တဲ့အခါမှာယုတ်ကြီးပြောက်သွားတယ်ဒါတော့ယုတ်ပြောက်သွားရင်လည်းစိတ်ကိုဆွဲလို့ရပါတယ်။သိနေသေးတယ်ဆိုသိစိတ်ထဲမှာငါဆွဲလေးပါ။အာငါနာတယ်ငါကျင်တယ်အဲ့လိုလေး။ငါကောင်သူကောင်အားလေးကိုသိနေတာလေးကိုအကောင်လေးလိုမျိုးဆွဲနေတယ်ဆိုရင်အဲ့ဒိဋ္ဌိလေးပါလာနော်အဲသောတာပန်ဖြစ်တဲ့အခါကျမှဒါလည်းဒီဒိဋ္ဌိကပြုတ်ခိုင်မြဲတယ်ဆိုတတ္တရာပြတ်တဲ့တောက်တယ်ဆိုဥစေတာဒါတော့ဆိုရင်နားလည်ပြီနားလည်ပြီးတဲ့အခါမှာဒိဋ္ဌိဥစဉ်ကဒိဋ္ဌိဖြစ်ကြောင်းလေးကိုအရင်ပြလိုက်ပါဦးဒိဋ္ဌိဘာကြောင့်ဖြစ်တယ်လဲဟာဒီမှာအလင်းမမီလို့ဒီတစ်ခုမှမရေးမိဘူးဒါပေမဲ့တက္ကရာမတွေကိုပြလိုက်တဲ့ဖိုင်ထဲမှာရေးထားပါတယ်ဒိဋ္ဌိဖြစ်ကြောင့်အဲ့ဒီတစ်ချက်ပြပေးပါမယ် Facebook လိုက်အောက်မှာတဲ့အင်္ဂလိပ်စာတန်းတွေပေါ်နေတယ်တဲ့အဲ့ဒါ caption ဝင်နေတာပါအဲ့ဒါသူတို့ကလုတ်လိုက်တာပါကိုပိတ်ပြီးဖိုင်ရပါတယ် setting ထဲမှာပေါက်ဆိုပြီးတော့ caption တွေပိတ်လိုက်ရင်ပျောက်သွားတယ်အဲ့ဒါဥစဉ်ဒီက message တစ်ခုပြန်ပြောပေးတာပါအခုဘာလို့ရမှာလဲဆိုရင်ဒါလေးကိုတစ်ချက်ပြပေးပါမယ်ဒိဋ္ဌိဖြစ်ကြောင်း
ပရိသံဗိဓမ္မကပါဠိရနေယူထားပါတယ်တခြားမှာလည်းဒါတွေရှိပါတယ်ဒိဋ္ဌိဖြစ်ကြောင်း၈ပါးဓမ္မသီထထကရမှာဆို9ပါးတခုပြအောင်ခန္ဓာကလည်းဒိဋ္ဌိဖြစ်ကြောင်းပဲအဝိဇ္ဇာကလည်းဒိဋ္ဌိဖြစ်ကြောင်းပဲနော်ခန္ဓာပိပါညာပါညာပါညာပေါ့ရှင်းပါရှိပါတယ်ခန္ဓာဒိဋ္ဌိဖြစ်ကြောင်းအဝိဇ္ဇာဟာဒိဋ္ဌိဖြစ်ကြောင်းဖတ်တာလည်းဒိဋ္ဌိဖြစ်ကြောင်းဒါတွေမသိလို့ဆွဲရဖြစ်လာပါတင်ညာဒိဋ္ဌိဖြစ်ကြောင်းဝိတက်ကလည်းဒိဋ္ဌိဖြစ်ကြောင်းအာယောနိသောမနတိကာရလည်းဒိဋ္ဌိဖြစ်ကြောင်းရာအဆွေခင်ဘောမှားတယ်ရုံမှားတဲ့အဆွေခင်ဘောဘာဘာမိတ်တာလည်းဒိဋ္ဌိဖြစ်ကြောင်းအပရာတော့ဂောဒတရားနာမှားတယ်သူများစီရအတန်ကလည်းကြားရဟုတ်ထင်ပါရဲ့ဆိုဒိဋ္ဌိဖြစ်ကြောင်းအဲ့ဒါဒိဋ္ဌိဖြစ်ကြောင်းရှင်းပါရှိပါတယ်ဒါတွေပါပဲအဲ့ကြောင့်ဒိဋ္ဌိဖြစ်တယ်ခန္ဓာမှမသိလို့ဒိဋ္ဌိဖြစ်တယ်အဝိဇ္ဇာဖုံးတဲ့ဒိဋ္ဌိဖြစ်တယ်ဖသနဲ့ဒိဋ္ဌိတော်မသိလို့ဒိဋ္ဌိဖြစ်တယ်အသင်ညာအမှတ်မှားတဲ့တကြောင်မို့အမှတ်ဖတ်ထားတာမှားတဲ့တကြောင်မို့လည်းဒိဋ္ဌိဖြစ်တယ်တွေးတာမှားသွားတဲ့ဒိဋ္ဌိဖြစ်တယ်နှလုံးသွင်းမှားလို့ဒိဋ္ဌိဖြစ်တယ်မိစေပေါင်းမှားလို့လည်းဒိဋ္ဌိဖြစ်တယ်နော်ပရာဒေါကောသာသူများစီကတရားနာတဲ့အသင်မှားသွားတယ်သူပြောတာမိစ္ဆာအယူကြီးတွေပြောတယ်အဲ့ကြောင့်လည်းဒိဋ္ဌိဖြစ်တယ်ဒိဋ္ဌိဖြစ်ကြောင်ရှင်းပါဒါကိုအကျေတဝင့်မပြောတော့ပါဘူးဒါကတော့အလုံးဒိဋ္ဌိ60နှစ်ပါလုံးရဲ့ဟောခြုံငုံပြောတာတကယ်ရဒိဋ္ဌိဖြစ်ကြောင်းကြတော့ပါလေတကယ်ရဒိဋ္ဌိဖြစ်တာကတော့အတုတဝါပုထုဇဏောအကြမ်းမြင်မရှိတဲ့ပုထုဇဉ်ဟာအရိယာတွေမဖူးမြင်ဘူးအဲဒါကြောင့်အရိယာဓမ္မကိုမကြားရဘူးသူတို့ကောင်းနဲ့မပေါင်းဘူးအဲဒါကြောင့်သူတို့ကောင်းတရားတွေမနာကြရမနာကြရဘူးဒါကြောင့်မလို့ဒီလိုမျိုးဆွဲပါတယ်ရူပံအတ္တတော်တမနုပတ္တိရုပ်ကိုငါလို့ဆွဲတယ်ရုပ်ရှိသောအတ္တအခဏရုပ်ထဲမှာငါရှိတယ်ဝေဒနာကငါအဲ့လိုမျိုးဆွဲယူကြတယ်ဟုတ်တာသူရဲ့ဘာသာပြန်ပုံလေးတက္ကရာဒိဋ္ဌိဖြစ်ပေါ်ဒီဥစ္စာကတော့ဥဒိယတံမြတ်စွာဘုရားဟောတဲ့ဟောယူကြည့်ထားပါတယ်တရားဟောရင်တော့ဥဒိယတို့ကဟိုဝိတခဓမ္မဒိနာတဲ့ဟောယူယူဟောပါတယ်အဲ့မှာကျတော့ဇလန်းပါတယ်ပိဋကကကျတော့ဇလန်းနဲ့မှမှတ်မိတယ်ဒီအနှစ်သာရမှမှတ်မိရင်တော့ဇလန်းကိုတို့အရင်ဆုံးရအောင်ဇလန်းနဲ့ပါတဲ့ဟောဟောပါတယ်ဒီမှာကတော့ဥဒိယမြတ်စွာဘုရားရဲ့စကားပုံမအားကောင်းတဲ့အတွက်မြတ်စွာဘုရားဟောတဲ့ဟောယူကြည့်ထားပါတယ်ဟုတ်ပါဠိပါမယ်ဒါမှဥပရိပန္နာသပါဠိ68ခန္ဓာဝကသယုတ်70เนาะมูลปันนาตาตัวดาก็เอาဖြစ်มั้ยวิสาขะที่เอาซ้อมอ่ะဖြစ်มั้ยเนาะอปอมาเมษวรพญาฮะตะบันดีဆိုတာเมษวรพญาผู้เมียได้ฮะพญาเปลี่ยนဖြည့်တာว่ายะหันยะหันเนี่ยโลกมาอริยะผู้เมียเลยไม่ရှိဘူးอริยะเตยมาไม่จั่นဘူးสาธาเนี่ยอุดุๆပဲโหมาวิสาขะธรรมดินามาธรรมดินายะหันน่ะทีนี้มาแล้วဒီတိုင်းเปลี่ยนဖြည့်တာပဲบะตุรก็ไม่ปูเปลี่ยนไม่เล่นมาไม่ရှိဘူးဆိုရင်အမှတက္ကရာဒိဋ္ဌိဖြစ်ပါပြီးတော့ยุคကိုอัตตะလို့ရှင်มั้ยကျန်တဲ့ခန္ဓာတွေကြတော့ရုပ်ရှိတဲ့အတ္တလို့ရှိမယ်အတ္တမှာရုပ်ရှိမယ်ရုပ်မှာအတ္တရုပ်ထဲမှာအတ္တရှိတယ်အတ္တထဲမှာရုပ်ရှိတယ်နော်အဲ့လိုမျိုးအဲ့တော့ရုပ်မှာ၄မျိုးဦးဇင်းရဟိုမှာရှင်းပြတဲ့အခါမှာတဏီကြောင်းမြန်တဏီနဲ့ပြလိုက်တယ်စောက်ထဲမှာရေးထားတဲ့ပုံစံကတစ်မျိုးပေါ့ဦးဇင်းရခုနပုံလေးမှာပြတာကခန္ဓာ၅ပါးနဲ့ပေါင်းပေါင်းပြီးမှပြလိုက်တယ်သူကတော့အဲ့လိုပြရေးဘူးစောက်ထဲမှာကတပါးချင်းစီကိုရေးတယ်ဒီမှာရှင်းရလွယ်အောင်ဦးဇင်းပေါင်းလိုက်တယ်နော်အစာအုပ်ထဲမှာရေးတဲ့ပုံစံဆိုရင်ရုပ်ကိုအတ္တလို့ယူမယ်အတ္တမှာရုပ်ရှိတယ်လို့ယူမယ်သူအဲ့လိုရေးမယ်အစာအုပ်ထဲမှာဒါလေးကိုတစ်ချက်ပြပေးပါဦးမယ်တော့ကြတော့ဦးစင်းရေးထားတာမတူဘူးလို့အဲ့လိုပြောနေမှာဆိုတကယ်ကအတူတူပဲခန္ဓာ၅ပါးနဲ့ဟိုကနဲ့ဟိုရေးတဲ့စနစ်ရေးတဲ့ပုံစံလေးရှင်းပြရလွယ်အောင်ပြောင်းလိုက်တာပဲရှိတယ်စာအုပ်ထဲမှာကြတော့ခန္ဓာ၅ပါးမှာတပါးချင်းစီရေးပါတယ်။သူကဒီလိုရေးတယ်။ရုပ်ကိုအတ္တအတ္တမှာရုပ်ရှိတယ်။ရုပ်ပါအတ္တရှိတယ်အဲ့လိုပါနော်။အတ္တ၌ရုပ်တည်နေတယ်။ရုပ်ထဲမှာအတ္တတည်နေတယ်။အဲ့လိုပုံစံမျိုးရေးပါလိမ့်မယ်။ယုတ်ကိုအတ္တလို့ရှုတယ်ယုတ်ရှိသောအတ္တလို့ရှုမယ်အတ္တ၌ယုတ်ဟု၎င်းယုတ်၌အတ္တဟု၎င်းအလိုရှုကြတယ်အဲ့လိုမျိုးတက္ကရာဒိဋ္ဌိဖြစ်လာတယ်အဲ့တော့ဘာကြောင့်ဖြစ်လာလဲဆိုတော့
ူတော့မစည်းကပ်ဘူးတရားမနာဘူးဒါကြောင့်ပဲအရိယာတွေရဲ့တရားကိုမနာကြရဘူးအရိယာတွေမဖူးမြော်ရတဲ့အတွက်ကြောင့်မလို့တဲ့ဒါသူတော့မစည်းကပ်ဘူးတရားမနာရဘူးအဲ့ဒါအတ္တကယဒိဋ္ဌိဖြစ်ကြောင်းပဲဒါကြောင့်ဆိုရင်တက္ကရာဒိဋ္ဌိကိုပြောချင်တယ်တမ္မာဒိဋ္ဌိဖြစ်ကြောင်းပါလဲဆိုရင်သူတော့အာသူများစီကတစ္ဆာနဲ့ဆက်တဲ့အတန်ကြားမယ်ပရာဒေါဂောသနှလုံးသွင်းမှန်ရမယ်ဒါကတည်းကပြန်ပါလာနော်အဲ့ဒါဆိုရင်တမ္မာဒိဋ္ဌိဖြစ်မယ်သူဖြစ်လာလေဒါကတော့ဘာလဲလို့မေးရင်တက္ကရာဒိဋ္ဌိဖြစ်ကြောင်းပါနော်တက္ကရာဒိဋ္ဌိဘာကြောင့်ဖြစ်လဲဆိုရင်ဦးဇင်ရစာရဲအတိုင်းရေးထားတဲ့အကြောင်းကိုစာရီများနေတာပါဘာမှအဲ့လိုလေးရှင်းပြတာမဟုတ်လို့ချုပ်လိုက်မယ်ဆိုရင်တော့မတိမလိမ့်နာမမာတဲ့ပုဂ္ဂိုလ်ကအရိယာတွေမှာပူးတွေ့ရတဲ့အကြောင်းအရိယာနဲ့ပတ်သက်တဲ့တရားမနာကြရဘူးမနာကြရတဲ့ကြောင့်မို့ခန္ဓာတော့တက္ကရာဒိဋ္ဌိဖြစ်သွားပါတယ်အယုတ်ကိုဘလို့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 ခန္ဓာငါးပါးအလိုဆွဲတယ်ဆိုပြီးမှဟောထားပါတယ်ဟာဦးသိနေပါလင့်နေလဲထည့်ထားပြပါတယ်အဲ့ဒါဆိုရင်တော့ဒိဋ္ဌိနဲ့ပတ်သက်ပြီးတော့မှအမျိုးအစားအကုံအားယူအမျိုးအစားအကုံအားအမျိုးအစားတွေကုံပြီအပြောမဲ့ဆိုရင်ဇလန်းလေးတွေအနေနဲ့ပြောကြရရှိတယ်နည်းနည်းပြပေးလိုက်ပါအောင်မဒိဋ္ဌိအမျိုးအစားတွေကကုံသွားပါပြီအယမကတုတ်ဆိုတာရှိတယ်ခန္ဓာဝကတန်ယုံရှင်သာရိပုတ္တရာတောထိပ်ပြည်နာတပိန်မှာနေနရှင်သာရိပုတ္တရာဘုရားပြောလဲဆိုဒီယမကကိုဖြည့်ရှင်းတာရှင်သာရိပုတ္တရာဖြည့်ရှင်းပေးတာမဟုတ်ဘူးအယမကကတဲ့သူဘလို့ထင်ပြီးတော့ဘလို့ပြောလဲဆိုတဲ့ခါကျရဲနာတေးပြီးတဲ့ခါကျတော့ပျောက်သွားပြီရဲဘာမဖြစ်တော့မရှိတော့ဘူးတဲ့သူအဲ့လိုပြောတာအမျက်တော်ဘုရားဟောနေတာတွေကို तू သိတယ်တဲ့ရဲနာတေးပြီးရင်ပြတ်သွားတာပဲဒါကိုဥစ္စေတာဒိဋ္ဌိလို့ခေါ်တယ်အဲ့ခါကျတော့ရန်နေရနေပြီးတော့ယမကောက်တော့ပြောတယ်မင်းပြောတာမှားနေတယ်နော်မြတ်စွာဘုရားအဲ့လိုဟောတာမဟုတ်ဘူးဟိုကပြန်ပြီးတော့မှညင်းပါတယ်မဟုတ်ဘူးတဲ့ငါအဲ့လိုပဲနားလေအဲ့လိုပဲသိတယ်ဆိုပြီးအဲ့တော့သာသနာထဲမှာအယူမှားပေါ်လာပြီဆိုပြီးမှရှင်သာရိပုတ္တရာကနေယမကောက်ကိုခေါ်ပြီးတော့မှအရင်ဆုံးဟောရတယ်ခန္ဓာ၅ပါးကိုဟောတယ်ခန္ဓာ၅ပါးကိုဟောပြီးတော့ခန္ဓာ၅ပါးချုပ်သွားတာကိုပြတယ်ပြဘယ်ဟာအောင်မင်းရဟန္တာလို့ခေါ်တာလဲဆိုပြီးမှပြန်ပြီးမှရှင်းသွားပါတယ်နော်ယမကောက်မင်းဘယ်လိုထင်လဲရုပ်ကမြဲလားမမြဲလားဝေဒနာသင်ညာအဲ့တင်ခန္ဓာ၅ပါးကိုပြတယ်ခန္ဓာ၅ပါးကိုဉာဏ်မမြဲနဲ့ပြောတယ်ပြောပြီးတဲ့ခါကျမှမင်းကရုပ်ကိုတတ္တဝါလို့ခေါ်နေတာလားအာရုပ်ဆိုတာရုပ်ကိုတတ္တဝါလို့မရှုမင်းဝေဒနာကိုတတ္တဝါလို့ရှုလားဆိုဒီပုံစံနဲ့ပြန်ပြီးမှဟောထုတ်ပြီးမှကေယဟန္တာသင်ဘယ်လိုပမာလဲဆိုပြီးတော့မိကုန်းနဲ့ပြန်ပြီးချုပ်သွားတယ်ခဲအဲ့ဒါယဟန္တာသင်ပမာလဲဆိုယဟန္တာဆိုတာအကောင့်ထရားဖြစ်မရှိတဲ့အတွက်ကြောင့်ပြောလို့မရဘူးဒါခန္ဓာငိမ့်တာပဲဆိုတာခန္ဓာ၅ပါးကုံငိမ့်တာပဲဆိုပြီးမှသူကနောက်ဆုံးကြတော့အမြင်မှန်ရသွားတာပေါ့ဘယ်လိုမျိုးသူကပြန်ဖြေရတာဒါဥစေတာယူသွားတယ်ယမကကြတော့ဥစေတာဒိဋ္ဌိယူသွားတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်နောက်တစ်ယောက်ပြပြပါအောင်ပါဒါတာတိယဟန်တာတိဆိုတဲ့ယဟန်ကသူဘယ်လိုထင်နေလဲဆိုတော့ဝိညာဉ်လေးဟာဘဘဘဒီဘဘအဲ့လိုကူးပြောင်းနေတယ်အာသူတော့အဲ့လိုသိတယ်မြတ်စွာဘုရားဟောတဲ့ဟာအဲ့လိုပဲသူထင်တာတော့အဲ့လိုပဲသူအဲ့လိုပြောပါတယ်ဟာဝိညာဉ်လေးကဟိုမှာဒီမှာအဲ့လိုပြေးလွှားနေတယ်ဝိတန်တရာကနေပြီးတော့ဒီကိုရောက်လာတယ်နတ်ပြည်ရောက်သွားတယ်နတ်ပြည်ကနေဒီရောက်လာတယ်ဝိညာဉ်လေးကအဲ့လိုကိုလုံးခန္ဓာကိုယ်ကြီးကတော့ပြတ်ပင်ပြောင်းကြပြောတယ်ဝိညာဉ်လေးကတဘွားတဘွားပြောင်းနေတယ်အဲ့လိုသူကယူတယ်သူကလည်းချစ်ချောပါတယ်နော်ဒါကတော့တပါးချင်းစီရဲ့ယူဆတွေပေါ့။နောက်မြတ်စွာဘုရားကိုလာလာပြီးမေးတာ哦မေးတာမပြောခင်မှာနောက်ဘုရားကိုယ်တိုင်ပဲဗြဟ္မပြည်တက်ပြီးဖြည့်ရှင်ရတဲ့ဟာပြလိုက်ပါအောင်မယ်။ဘကဗြဟ္မာနော်။ဘကဗြဟ္မာတုတ်ဆိုတာရှိပါတယ်။တက္ကထာဝကတန်ရုံမှာ။အရိဥ္ဇာတာဥဒိယတာ application ရနေပြီးတော့မှပြရအောင်။အကြီးအဲ့ application တွေကိုတောင်းထားမယ်ဆိုရင်တရားအဲ့လိုပဲဖတ်လို့ရပါတယ်။အတ္တကရာဝကတန်ယုံပါပကပြမတို့ပြမရဘလို့တွေးလဲဆိုတတရဒိဋ္ဌိနဲ့တွေးလဲဒီပြမပြီးရမြဲနေတယ်တဲ့အကကိုကြီးကလည်းမြဲနေတယ်ဒီဥစ္စာကတော့မပြည့်စည်နိုင်ဘူးထာဝရတည်တယ်ပေါ့နော်မြဲတယ်ဆိုတာထာဝရတည်တယ်အတူတူပဲအဲ့လိုသူထင်နေတာကိုပြောတာအဲ့လိုမျိုးဆိုဘုရားကနေပြီးမှသွားဟောတယ်မင်းအထက်မှာဘာတွေရှိသေးတယ်မင်းကလည်းမ
မမြဲဘူးဆိုရင်မှသွားဟောရပါတယ်။ဟိုင်းရှိပါတယ်။နောက်ဒေတိနဲ့ပတ်သက်ပြီးမေးတဲ့ဟာရှိတယ်ဒါမှအစေလကတ္တပ။နော်တမေးတယ်ဒုက္ခကိုမင်းမပြုတာလား။သူများပြုတာလား။အဲ့လိုမေးခွန်းတွေကလည်းဆင်းရဲကိုလို့ကိုခံအတားနဲ့မေးတဲ့ဟာတွေပဲ။သူများလုပ်တယ်ဆိုတော့လည်းအုတ်စေတာနဲ့မေးတာပဲเนาะအဲ့ဒါစဉ်းစားကြည့်အဲ့ဒီယူဝါဒတွေကပေါ်လာဒီလိုမေးခွန်းမျိုးတွေအများကြီးပါပဲလောကကြီးမြဲလားမမြဲလားတတ္တဝါတွေတည်ပြီးဖြစ်သေးလားမဖြစ်သေးဘူးလားအဲ့ပရိစ္ဆေသမုပ္ပါဒ်ကိုနားမလည်လို့ဆိုတဲ့ပုံစံမျိုးနဲ့ဖြေကြခဲ့တာတွေအများကြီးရှိပါတယ်အဲ့ဥစဉ်အားလုံးကိုမထုတ်ပြတော့ဘူးဘယ်လောက်ဆိုရင်ဒိဋ္ဌိနဲ့ပတ်သက်ပြီးတော့မှတော်တော်လေးစုံစုံလင်လင်ရှိပါပြီအမျိုးအစားအဖြစ်စုံစုံလင်လင်ရှိလာဒိဋ္ဌိတွေဖြုတ်ပုံလေးကိုအကျဉ်းလေးပြအောင်လဲဒိဋ္ဌိတွေဘယ်ယူမှားတွေကိုဘယ်လိုမျိုးဖယ်ရှားရမလဲဒိဋ္ဌိချုပ်ပုံကတော့မျိုးရှိပါတယ်ခန္ဓာ၅ပါးကိုငါလို့ဆွဲတဲ့အဲဒိဋ္ဌိပဲသက္ကာယဒိဋ္ဌိကိုမူတည်ပြီးတော့မှပဲပြောပါမယ်တိပြုတ်ပွားပြုတ်ပေပြုတ်ညာတပရိညာနဲ့ပြုတ်တိနာပရိညာနဲ့ပြုတ်ဗဟာနာပရိညာနဲ့ပြုတ်ဟုတ်အဲ့လိုပါဟိုးဥစ္စာကြီးကတော့အကျဉ်းစားဒိဋ္ဌိကြီးကတော့ပုံမှန်အဖြစ်ဆိုရင်တော့ဥစဉ်တို့နိယတမိစ္ဆာဒိဋ္ဌိကြီးကတော့ကမ္မတက္ကရတမာဒိဋ္ဌိဝင်ရင်သူပြုတ်ပါတယ now အထုတလဲဥစဉ်ကဟိုမပြောတော့ဘူးပေါ့ဟာကောင်းတာလို့ရင်ကောင်းကျိုးပေးမယ်မကောင်းတာလို့ရင်မကောင်းကျိုးပေးမယ်ဘာသာကြားတွေဖြစ်ပင်ဖြစ်ကြတော့လဲဝင်ထဲမှာအဲ့ဒီအယူတွေရှိကြပါတယ်ကိုစိုက်ပြူထားတဲ့အတိုင်းကိုရိတ်သိမ်းရမယ်အဲ့ဒါကမ္မတက္ကရတမာဒိဋ္ဌိအခုကဟောခဲ့တဲ့ဒိဋ္ဌိထဲမှာနိယတမိစ္ဆာဒိဋ္ဌိကိုအရင်ဆုံးရှင်းပြခဲ့တယ်။အဲ့ဒီနိယတမိစ္ဆာဒိဋ္ဌိကကံကိုယုံရင်ပြုတ်ပါလား။ကောင်းတယ်လို့ကောင်းကျိုးပေးမယ်။ကောင်းကျိုးဆိုးကျိုးတွေဆိုတာရှိတယ်။အဲ့လောက်လက်ခံတယ်။ဒီဘဝဟိုဘဝရှိတယ်။အဲ့လောက်လက်ခံတယ်ဆိုရင်ပဲအဲ့ဒီကမ္မတက္ကရဉာဏ်ဝင်နေတဲ့အတွက်ကြောင့်နိယတမိစ္ဆာဒိဋ္ဌိပြုတ်ပါတယ်။နော်အဲ့ဒီဒုစရကတော့အဲ့လောက်နဲ့ရပါတယ်။ဟိုဒါပြခဲ့တဲ့မအောင်ကရှင်းပြခဲ့တယ်လေအဲထိတ်ဆုံးပထမဆုံးရှင်းပြခဲ့တဲ့ဒိဋ္ဌိတွေနတ္ထိဒိဋ္ဌိန်တို့ပါတော့နော်အဲထတ္တဝုထုကလည်းလှူတာအကျိုးမရှိဘူးပါဘူးဆိုတာအကံကိုယုံရင်ပြုတ်ပါတယ်ဒီမှာတော့မှာနိရဒမိစ္ဆာဒိဋ္ဌိ၃ပါအာယတုကဒိဋ္ဌိအကရိယဒိဋ္ဌိနတ္ထိကဒိဋ္ဌိအဲ့ဒီအယူတွေကကောင်းတာလုပ်ရင်ကောင်းကျိုးပေးတယ်မကောင်းတာလုပ်ရင်မကောင်းကျိုးပေးမယ်အလောက်လက်ခံတယ်ဆိုရင်ကိုနဲ့မှာကံကိုယုံတယ်ဆိုတော့အယူလေးရှိနေတယ်ကမ္မတက္ကရတမာဒိဋ္ဌိလို့ခေါ်တယ်အဲ့လောက်ဉာဏ်လေးရှိတယ်ဆိုရင်ပဲမရနိယတာပြုတ်ပါတယ်ဟာနိယတာမိစ္ဆာဒိဋ္ဌိပြုတ်တယ်နိယတာမိစ္ဆာဒိဋ္ဌိပြုတ်ပင်ပြုံညာတာတက္ကရာဒိဋ္ဌိရှိနေတယ်တက္ကရာဒိဋ္ဌိကနတ်ပြည်တွေဗမာပြည်တွေမတားပါဘူးမတားလို့လည်းအခုရောက်လာတာပေါ့အခုဒီပုံလေးတွေကို
အဲ့ဒါကမအားလို့ PDF file လေးလုပ်ပြီးတော့မှပေးထားပါတာ။ဒါကံမသက္ကရသမားဒိဋ္ဌိရှိရင်ပဲနိယတမိစ္ဆာဒိဋ္ဌိပြုတ်ပါတာ။ကျန်တဲ့ဟာတွေကြတော့တရားအထုတ်မှပဲရ။အဲ့တက္ကရာတွေတတတတွေအုပ်စီတာတွေဒီဟာတွေကကြတော့တရားအထုတ်ခြင်းနဲ့ဆိုင်လာ။တရားတွေဘာတွေအာမထုတ်ဘူးဆိုရင်ပုံမှန်အဖြစ်တော့ရှိနေကြတာ။အောက်ထဲဆုံးအနုတ္တယအနေနဲ့ကိန်းပြီးတော့မှရှိနေတာ။အဲ့တရားထုတ်တဲ့ခါမှာဘယ်လိုပုံစံမျိုးနဲ့ဖယ်ရှားသွားသလဲ။နည်းနည်းဥစဉ်တည်းမှာကြောင်းပြပေးပါဦးမယ်နော်။အဲ့ဒိဋ္ဌိဖြုတ်ပုံကအဲ့တက္ကရာဒိဋ္ဌိတွေပါတယ်ဖြုတ်ပုံကကြတော့ညာတာပရိညာတိမှုနဲ့ဖြုတ်ပုံကတစ်မျိုး။တိရဏပရိညာပွားများမှုနဲ့ဖြုတ်ပုံကတစ်မျိုး။ဗဟာနာပရိညာသောတာပတ္တိမရပြီးတော့မှပြုတ်သွားတဲ့အပြီးပိုင်းပယ်ပြုတ်ပြုတ်ပုံကတစ်မျိုးဆိုပြီးမှရှိပါတယ်။တိပြုတ်ပွားပြုတ်ပယ်ပြုတ်ဆိုပြီးမှဟုတ်ရတိတဲ့ခါမှာဘယ်လိုသိတယ်လဲဆိုတော့သူရဲ့ကိုယ်ပိုင်လက္ခဏာအနေနဲ့အရင်ဆုံးစသိရတယ်။တိပြုတ်ကကိုယ်ပိုင်လက္ခဏာကိုတွေ့တယ်။ရုပ်ကလေးကိုရုပ်ကလေးပဲလို့တွေ့တာ။ဒါညာတာပရိညာကိုယ်ပိုင်လက္ခဏာနဲ့တွေ့မယ်။စိတ်ကိုကြည့်လိုက်တယ်။အော်စိတ်ဆိုတာဟာဒါကိုစိတ်လို့ခေါ်တာပဲ။အာယုံကိုသိတာစိတ်ပဲ။သူရဲ့ကိုယ်ပိုင်လက္ခဏာနဲ့တွေ့တယ်။အာယုံသိတာစိတ်ပဲ။အခုရားတာကိုသိတယ်။အော်ဒါရေတောက်ခြင်းနဲ့စိတ်ပဲ။အာဒါထမင်းစားခြင်းနဲ့စိတ်ပဲ။ဒါမတည့်ရခြင်းနဲ့စိတ်ပဲဒါကုတိသွားခြင်းနဲ့စိတ်ပဲဘယ်လိုစိတ်တစ်ခုစီကိုယ်ပိုင်လက္ခဏာနဲ့သိတာစိတ်ပဲဒီအတိလေးဟာဒါလေးအတိလေးဟာတစ်ခုပဲအော်ဒါလေးဟာစိတ်ဆိုတာဒါလေးကိုခေါ်တာရုပ်နဲ့ပတ်သက်ပြီးပြောမယ်ဆိုလဲဒါပူသွားတယ်အေးသွားတယ်ဖောက်ပြန်နေတယ်ဖောက်ပြန်တာလေးဟာရုပ်ပဲပူရုပ်လေးဒါအေးရုပ်ကလေးအော်ဒုက္ခဝေဒနာလေးဒုက္ခဝေဒနာလေးသူရဲ့ကိုယ်ပိုင်လက္ခဏာလေးတွေကိုတွေ့တယ်အဲ့ဒါဘာလဲသူညာတပညာပဲအဲ့လိုတွေ့တော့ဘာဖြစ်လဲငါမှမဟုတ်တာအပူဓာလေးကငါလားအပူဓာလေးကရုပ်လေးပဲအေးဓာလေးကငါလားအေးဓာအေးရုပ်လေးပဲချင်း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 သက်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 လေးလေးပြန်ပြန်ပြန်လေးတွေအဲ့ဓာလေးတွေဟာငါလားမဟုတ်အဲ့ဓာလေးကအကောင်လားအကောင်လည်းမဟုတ်ဘူးအဲ့ဓာလေးတွေကသဘောတဘာဝလေးတွေပဲရုပ်ရဲ့တဘာဝလေးတွေပဲအနန်နဲ့ပြောမယ်ဟိုဘက်ကိုညှို့တယ်ဒီဘက်ကိုညှို့တယ်နန်နဲ့မှအမစိတ်ကကောင်းဆောင်စိတ်နဲ့ပဲပြောလိုက်မှာစိတ်ကလေးကဘက်တစ်ခုဘက်ရောက်သွားတယ်ဒီဘက်ကိုရောက်သွားတယ်အဲ့ဓာဝိညာဉ်လားဝိညာဉ်ရောက်သွားတာလားမဟုတ်ဘူးအကောင်လေးရောက်သွားတာလားမဟုတ်အဲ့ဓာအကောင်လေးမဟုတ်ဘူးအဲ့ဓာစိတ်ကရောက်သွားတယ်စိတ်ပဲအတိပဲအတိတာတစ်ခုပဲရတယ်အာတိတယ်ကုတ်ချင်တယ်ကုတ်ချင်တယ်အတိတခုပဲအတိပဲသူရဲ့ကိုယ်ပိုင်လက္ခဏာနဲ့တွေ့တယ်အဲ့ဒါဆိုရင်တက္ကရာအစပြီးမှပြုတ်လာတယ်ငါလို့မစွဲတဲ့အတွက်တက္ကရာပြုတ်တယ်လို့ဆိုလို့တယ်သို့တော့ဒီဥစ္စာအားမကောင်းသေးပါဘူးပပလေးပဲခေါ်နိုင်သေးတယ်နော်ညာတာပရိညာမှာဘာပါလဲသူရဲ့ကိုယ်ပိုင်လက္ခဏာနဲ့တွေ့တယ်အကြောင်းအကျိုးသိတဲ့ဉာဏ်ပါပါတယ်နော်ဒီမှာဥစဉ်မကြီးထားမိလို့နော်တိရဏပရိညာကြတော့ပါတယ်ကိုယ်ပိုင်လက္ခဏာနဲ့တာမညာလက္ခဏာကိုရောက်သွားတယ်။တာမညာလက္ခဏာဆိုတာအနိစ္စဒုက္ခအနတ္တ။ပြက်ပြီးတော့ဆက်ပြီးတော့မှကြည့်လိုက်တယ်။ရုပ်ကလေးကိုကြည့်လိုက်တဲ့အခါမှာရုပ်ကလေးတွေကမမြဲဘူး။ပြောင်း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 သွားတယ်။ပြက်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 သွားတယ်။ပျောက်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 သွားတယ်။ကုန်ဆုံးသွားတယ်၊ချုပ်ပျောက်သွားတယ်၊ချုပ်ပျောက်သွားတယ်၊ချုပ်ပျောက်သွားတယ်။ဒါဆိုဒီရုပ်ကလေးကိုငားလို့ဆွဲလို့မရအောင်။ပူဓာလေးတွေအေးဓာလေးတွေအသတိအပြည့်ဒီရုပ်ကလေးတွေဖောက်ပြန်တာလေးတွေကကြည့်လိုက်တဲ့အခါမှာဖောက်ပြန်မှုလေးတွေကပထဝီလေးတွေတေသောလေးတွေအသတိအပြည့်ရင်းရင်းသက်သက်အဲ့ဒါတွေကပျောက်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 နေတဲ့အနိစ္စလေးတွေပဲ။အနိစ္စဖြစ်နေတဲ့အကြောင်းသူ့ကိုငားလို့မဆွဲပါဘူးနော်ဘုရားကကိုယ့်ကိုယ်ကိုခေါင်းဖြတ်ပြီးတော့မှတက်တည်တဲ့သန္နာဆိုတဲ့ယဟန်တပါရှိတယ်သူ့ကိုစိန္ဒာရိဗုဒ္ဓရာတို့ကမေးတယ်ငားလို့ဆွဲလားမဆွဲဘူးလို့ဖြေပါတယ်ဘာဖြစ်လို့မဆွဲတာလဲဆိုအဲ့ဒါညောဒန်ဒိတ်တော်ညောဒန်အပိညာယချုပ်ပြောက်သွားတာလေးတွေမြင်လို့ငားလို့မဆွဲဘူးတဲ့အဲ့လိုဖြေပါတယ်အကယ်၍ဝိပဿနာသမားဟာအဲ့လိုမြင်နေဆိုရင်မှန်ပါတယ်ဖြစ်ပြမြင်တယ်လို့သုံးပါမယ်အစိကလေးတွေကိုရှုလိုက်တယ်ရှုတော့အောင်စိတ်ကိုရှုတယ်အဲ့ဒါနောက်ပိုင်းသူကတာမညာလက္ခဏာကိုတွေ့တယ်အနိစ္စကိုတော့တွေ့တယ်စိတ်ကလေးတွေကပြောင်းနေတယ်တိပထမတော့တိစိတ်ထဲမှာအလေးတရားပါနေတဲ့အခါကျတော့တိနေတာကြီးကငါတိနေတယ်ငါခံစားနေရတယ်အဲ့ဒါကြီးကငါဆိုတာစိတ်ထဲမှာပါနောက်တော့မဟုတ်ဘူးတလုံးချင်းစီကွဲလာတယ်ဒါကြီးကဒီအတရားအတန်ကိုတိတာဒီတန်လေးကိုတိတာတိစိတ်တစ်ခုပဲကိုယ်ချင်တာကအတိတစ်ခုပဲရက်ချင်တာကအတိတစ်ခုပဲအဲ့တော့အတိလေးတွေကပြောင်းပြောင်းနေတာပဲတိလိုက်ပြတ်သွားလိုက်နောက်ကကြည့်လိုက်မရှိဘူးနောက်ကကြည့်လိုက်မရှိတော့ဘူးအဲ့ဒါဆိုရင်မရှိတာလေးတွေကိုတွေ့လာတယ်မရှိတာအနိစ္စပဲအနိစ္စရဲ့လက္ခဏာပဲနော်ဒါဥစဉ်ကဒါလက္ခဏာကိုပဲကြည့်ရွေးပြောတာပါစိတ်ရဲ့လက္ခဏာအနိစ္စရဲ့လက္ခဏာကိုတွေ့လာတာစိတ်ရဲ့တာမညာလက္ခဏာကိုတွေ့လာတယ်ဒီနေရာပြေအနိစ္စလက္ခဏာကိုတွေ့တယ်ပြောင်းသွားတာကိုတွေ့တယ်တိရဏပရိညာဒါဆိုရင်ဒီတရားကိုစိတ်ကိုငါလို့မဆွဲတော့ဘူးရုပ်ကိုငါလို့မဆွဲတော့ဘူးဘာလို့မဆွဲတာလဲအပြက်မြင်လို့နော်ငါလို့မဆွဲဘူး
အာဒီဥစ္စာကရေးရတာနည်းနည်းခက်ဘာလို့မဆွဲဘူးဒါလေးကစိတ်ကလေးပဲဒါလေးကရုပ်လေးပဲငါလို့မဆွဲဘူးပြက်ပြက်သွားတာမြင်တဲ့အတွက်ကြောင့်မလို့မြဲတယ်လို့လည်းမယူဆတော့ဘူးငကွားဆိုတောက်လျှောက်ကြီးရှိတယ်ဆိုရင်မြဲတယ်ဆိုတာလေးကဘယ်နဲ့မှခဲနေတာမြဲတယ်လို့လည်းမယူဘူးစိတ်တွေကတဆက်တည်းနောက်ထပ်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 အစားထိုးပေါ်နေတယ်ထက်ကထက်ကအစားထိုးနေတယ်အစားထိုးလာတဲ့တွေကိုတွေ့တဲ့အခါကျတော့ပြီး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 ပြောပြောတခါတည်းပြတ်ထွက်သွားတယ်လို့မယူဘူးတတတဒိဋ္ဌိမြဲတယ်ဆိုတာတတအတ္တရာဒိဋ္ဌိလည်းပြုတ်ပါတယ်ဖြစ်ပြမြင်နေတဲ့အချိန်တွေမှာနောက်တော့ပြည့်စဲတယ်လို့မယူတာဖြစ်တဲ့အတွက်အုပ်စေတာဒိဋ္ဌိလည်းပြုတ်တယ်အဲ့တော့ဖြစ်ပြမြင်လာပြီဆိုရင်တော့ဒိဋ္ဌိဟာပွားများရင်းနဲ့တက္ကရာဒိဋ္ဌိတတ္တရာဒိဋ္ဌိအုပ်စေတာဒိဋ္ဌိပြုတ်ပါတယ်များသောအားဖြင့်စာပေကျမ်းဂန်တွေမှာဟောဒီနှစ်မျိုးနဲ့ရေးတာများပါတယ်လောကတသမုဒိယစအထင်ကမင်းစလောကသာယုံနံပြောတာပဲယုံနံတွေကြီးလိုက်တဲ့အခါမှာပြတ်သွားတယ်လို့မြင်တယ်တဲ့ပျောက်ပျောက်သွားတယ်ပြက်ပြက်သွားတယ်ပြောင်းပြောင်းသွားတယ်အဲ့ဒါဆိုရင်ခိုင်မြဲတယ်ဆိုတဲ့အယူသူမယူတော့ဘူးတတရဒိဋ္ဌိပြုတ်တယ်တစ်ဆက်သေးမဟုတ်ဘူးလို့သူမယူတော့တစ်ဆက်သေးလို့သူမယူတော့ဘူးကောနော်ဘာဖြစ်လို့လဲဆိုသူတွေ့နေတာပြက်တာကိုတွေ့နေတာဟောထပ်ပေါ်လာတာလေးတွေတွေ့ရဖြစ်လာကိုတွေ့တယ်ဖြစ်လာတာကိုတွေ့တာဖြစ်တဲ့အတွက်ကြောင့်ဥစေတာဒိဋ္ဌိပြုတ်တယ်ဖြစ်ပြမြင်တတရာဥစေတာပြုတ်တယ်ဒါကစာပေကျမ်းဂန်ထဲမှာတတရာဥစေတာနှစ်မျိုးကိုကွက်ပြီးရင်အဲ့လိုရေးပါတယ်ဓမ္မအရဥစဉ်လို့ဟောနေကြပုံစံကိုရေးထားပါတယ်ဖြစ်လာတာရုပ်ကလေးတစ်လုံးပေါ်လာတယ်စိတ်လေးတစ်လုံးပေါ်လာတယ်ဖြစ်လာတာကိုမြင်တယ်တက္ကရာပြုတ်တယ်ငါမမဟုတ်တာဒါလေးကစိတ်လေးပဲဟောဒါစားရက်ကျင်တဲ့စိတ်ဒါစားကျင်တဲ့စိတ်ပဲဟာခံစားရတယ်ဆိုတော့ဒါဝေဒနာပဲဝေဒနာဝေဒနာလို့တွေ့တယ်အနာတယ်အဒါနာတာနာတဲ့ခံစားမှုလေးဒုက္ခဝေဒနာလေးပဲအဲ့လိုပါနော်ဝမ်းသာတယ်ဆိုဝမ်းသာတဲ့ဝေဒနာလေးပဲခံစားတာလေးပဲငါမဟုတ်ဘူးဆိုတက္ကရာပြုတ်ဟာအဖြစ်မြင်ရင်တက္ကရာပြုတ်တယ်နော်ဟုတ်စေတာလည်းပြုတ်တယ်အတူတူကြည့်လိုက်တယ်အဲ့ဒါလေးကမမြဲနေဘူးပြက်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 သွားတယ်ပြောင်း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 သွားတယ်ပျောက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 ်သွားတယ်ဟာမမြဲပါလားငကုံတော့ကတစ်ဆက်သေးလို့ထင်နေတဲ့အစွဲလေးကအဲ့လိုရှုနေရင်လည်းမှပြုတ်ပါတယ်တတရဒိဋ္ဌိပြုတ်တယ်နောက်ထပ်အစားထိုးပေါ်တယ်အဲ့ဒါရှုနေရင်လည်းဖြက်ကနေဖြက်ကနေဖြက်ကနေနောက်ထပ်ပေါ်လာတယ်ဒါဆိုရင်ပြီးပြီးပြောက်ပျောက်ပြက်သွားတာမဟုတ်ဘူးအဲ့လိုမျိုးအတိတိနေတယ်အဲ့လိုတိနေတဲ့ကြောင့်ဥစေတာဒိဋ္ဌိလေအဲ့လိုရှုခိုင်မှာပြုတ်နေပါတယ်เนาะဖြစ်ပြမြင်နေတဲ့ဉာဏ်ကလေးဟာဝိပဿနာဉာဏ်လေးဖြစ်ပါတယ်အဲ့ဒီဝိပဿနာဉာဏ်လေးဟာဟောဒီဒိဋ္ဌိ၃ပါးကိုရှုနေရင်တန်လန်ရှုနေရင်တန်လန်အဲ့လိုသိနေတဲ့အတိလေးဟာအရင်တော့ကဘဝထဲမှာဆွဲနေတဲ့ဒီအဆွဲတွေကိုဖယ်ရှားပေးနေပါတယ်ဒါဝိပဿနာကဖယ်လိုက်တာပါဖြစ်ပြမြင်တဲ့ဉာဏ်လေးကဖယ်လိုက်တာပါအဲ့တော့တက္ကရာဒိဋ္ဌိတတရာဒိဋ္ဌိဟုတ်စေတာဒိဋ္ဌိပြုတ်နေပါတယ်ဟိုပရိစ္ဆေသမုပ္ပန်နဲ့အရှင်းတာတမျိုးပါနော်ပရိစ္ဆေသမုပ္ပန်နဲ့ကလည်းအကြောင်းအကျိုးတွေတင်ပြုတ်တဲ့ဟာတွေရှိတယ်။ဒါဥစဉ်အချိန်မရတော့တဲ့အတွက်ဒီမှာဖြစ်ဖြစ်မြင်တာနဲ့တက်သွားတဲ့ပုံတော့ကိုပဲအကြံပြင်ပြောတာ။ဘာဖြစ်လို့လဲဆိုဥစဉ်ကဒီမှာဒီသင်တန်းကဒိဋ္ဌိတွေပဲတင်တာဒိဋ္ဌိဖြုတ်ပုံတွေကိုတင်တာပေါ့။ဒါကဒီကုံနောက်ဆုံးနေ့ဖြစ်တဲ့အတွက်ကြောင့်နည်းနည်းချုပ်ပြီးတော့မှတဘာဝသဘောတော်ပေါ့နည်းနည်းပြောပြ။အဖြစ်ဖြစ်မြင်တာပြီးဝိပဿနာဉာဏ်လေးတွေရ။ရလာလာတက္ကရာဒိဋ္ဌိတတရာဒိဋ္ဌိဥစေတာဒိဋ္ဌိလေးတွေဟာชุบๆหมัดปွားมาได้ไข่ตันเล็กๆมาปยုတ်เลยだจําไม่รู้วิปัตตนาญาณนี้เนี่ยเตยเนาะဖြစ်အပေမကြဘူးဖြစ်ပြည့်မြင်နေပြီးမှเตยမယ်ဆိုအပေမကြဘူးဘာကြောင့်လဲဒိဋ္ဌိတွေဝန်းထဲမှာမရှိတဲ့အတွက်ဖြစ်ပြည့်တွေကဒုက္ခသစ္စာပဲလို့သစ္စာကိုပိုင်းခြားနိုင်တယ်ဆိုရင်တော့ဒိဋ္ဌိအလုံးအမြင့်ပြတ်သွားတယ်အဲ့တော့မတ္တမာဒိဋ္ဌိရောက်တယ်ဆိုရင်တော့ဒိဋ္ဌိအလုံးအမြင့်ပြတ်ပါတယ်အမှမှာတမာဒိဋ္ဌိကပြည့်စုံသွားပါတယ်မိစ္ဆာဒိဋ္ဌိအလုံးကိုအမြင့်ဖြတ်နိုင်ပါတယ်အဲ့တော့မတ္တမာဒိဋ္ဌိကဘာသိတယ်လဲလို့မေးရင်သစ္စာကိုသိပါတယ်သစ္စာ၄ပါးကိုပိုင်းခြားသိပါတယ်ဖြစ်ပြဒုက္ခသစ္စာပဲဖြစ်ပြတွေကြီးပဲရှိတာပဲဒီလိုဆိုလိုတယ်ဖြစ်လိုက်ပြလိုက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 ်ပါတာပါတခြားဘာမှလည်းမဟုတ်ပါဘူးညာကနေပြီးမှဖြစ်ပြကိုစွန့်ချလိုက်တယ်ဒီမှာမตายရဘူးตายရတဲ့ဌာနချုပ်တယ်ဖြစ်ပြချုပ်တယ်ဆိုသစ္စာ၄ပါးလုံးတပြိုင်တည်းစိုက်တယ်ဆိုရင်တော့အဲ့ဒီက
ဆွမ်းနာတော့ဒီမှာရှိနေတဲ့အယူဆွဲအလုံးအမြင့်ပြတ်သွားပါတယ်အဲ့ဒါကဦးသိန်းကဟောတဲ့ပုံစံတိုင်းဆိုရင်ပေပြုတ်ပဟာနာပရိညာနဲ့ပြုတ်တယ်ပဟာနာဆိုတာပေတာပေါ့နော်နိဗ္ဗာန်မြင်တဲ့အခါမှာတော့ပဟာနာပရိညာနဲ့ပြုတ်တယ်ဒါဆိုဒိဋ္ဌိကတိပြုတ်ဘွားပြုတ်ပေပြုတ်သုံးမျိုးအဲ့လိုပြည်နည်းနဲ့ပြုတ်ပါတယ်ဒါသောတာပန်ဖြစ်မှာပဲပေပြုတ်အဆင့်နဲ့ပြုတ်ပါပါကျိုးရည်နဲ့နေသိရင်တိပြုံနဲ့ပြုံမယ်ဖြစ်ပြက်မြင်ရင်ဝါပြုံနဲ့ပြုံမယ်ဖြစ်ပြက်တွေမုန်းလာတယ်ဖြစ်ပြက်ဆုံးသွားမယ်အသစ္စာဆိုင်တယ်ဆိုရင်သောတာပန်ဖြစ်ရင်တော့သောတာတော်ကအယူဆွဲတက္ကရာတ္တိအားလုံးပြုတ်ပါတယ်ငါးကောင်းစုကအကောင်လေးခန္ဓာ၅ပါးကိုအကောင်လေးနေနဲ့မဆွဲတော့ဘူးနော်တက္ကရာတ္တိဆိုတာဘာလဲခန္ဓာ၅ပါးကိုအကောင်လေးနေနဲ့ဆွဲတာရုပ်ကငါပဲငါရုပ်ပဲအဲ့လိုလေးဆွဲတာသူအဲ့လိုမျိုးဆွဲတော့ရုပ်ကြည့်လိုက်လည်းဖြစ်ပြက်တွေကြီးပဲစိတ်လေးကြည့်လိုက်လည်းဖြစ်ပြက်တွေကြီးပဲဒီခန္ဓာ၅ပါးကိုကြည့်ရင်တော့အဲ့လိုမျိုးအစွဲယူမရှိတော့ဘူးဟိုပြဉ္ညာတွေကိုပြောတာမဟုတ်ဘူးเนาะဥပမာဘုရားတစ်ခါကသောတာပန်အပြိုကြီးတယောက်လင်းနောက်လိုက်သွားတယ်အဲ့လိုအဝိဇ္ဇာခါသူ့မြေးလေးတည်တော့ငိုတယ်အဲ့လိုအဲ့ဒါကအကောင်အထည်ပြဉ္ညာကြီးကိုအာယုံပြုတ်ပြီးမှဖြစ်တယ်ဒီလိုမျိုးခန္ဓာ၅ပါးကိုကြည့်လိုက်မယ်ဆိုရင်တော့သူတို့ကမစွဲတော့ဘူးဒါလေးကငါကောင်သူကောင်ဆိုတဲ့အစွဲသူ့မှာမရှိတော့ဘူးအဲ့တရားနှလုံးသွင်းလိုက်ရောဗျက်ကနေကြည့်လိုက်တယ်ခန္ဓာ၅ပါးယုတ်ကလေးကြည့်လိုက်မယ်စိတ်ကလေးကြည့်လိုက်မယ်တော့ဒါတွေကအကောင်ဖို့ဘူးတက္ကရာတွေပြုတ်နေဖြစ်လိုက်ဖြစ်လိုက်ဖြစ်လိုက်ဒါတွေဒုက္ခသစ္စာတွေပဲသူသိပြီးသားဆိုတော့သူကဒီခန္ဓာ၅ပါးကိုကြည့်လိုက်မယ်ဆိုရင်တော့ဘယ်ချိန်ကြည့်ကြည့်တက္ကရာတွေကပြုတ်ပါလားနောက်ဆုံးအခုဦးဇင်းရဲ့ဖို့ချချက်တရားဒါပြီးပါပြီဘာတွေပြောခဲ့လဲလို့မေးရင်ပထမဆုံးနေ့ကဒိဋ္ဌိဆရာကြီး6ယောက်အယူကိုပြောခဲ့တယ်။မိစ္ဆာနိယတမိစ္ဆာဒိဋ္ဌိတွေပြောခဲ့တယ်။အဲဒီမှာပါနိယတမိစ္ဆာဒိဋ္ဌိထဲမှာဆရာကြီး6ယောက်ထဲမှာ3ယောက်လာမသိဘူး။နိယတတွေဆွဲထားတယ်။ကံနဲ့ကံရဲ့အကျိုးပေးပယ်သွားတာတွေပေါ့နော်။အဲဒီပြောခဲ့တယ်။နောက်ရက်တွေကျတော့နိယတမိစ္ဆာဒိဋ္ဌိတွေပြောပြီးသွားတဲ့အခါမှာတိဋ္ဌာယနာတုတ်ကလာတဲ့ဒီဘဝမှာအတ္တမှတ်ထားပြီးသားပုံစံမျိုးယူဆကြတဲ့အယူတွေကိုပြောခဲ့တယ်။ပုဗ္ဗေကတဟေတုဒိဋ္ဌိဆိုရှေးတုန်းကလုတ်သမျှဒီဘဝခံစားနေရတာတွေကရှေးတုန်းကလုတ်သမျှတွေကြီးပဲပုပ္ပေကတာဟေတုဒိဋ္ဌိ။ဖန်ဆင်းရှင်ကြီးကြောက်ပဲဆိုအိတရနေမာနဟေတုအလိုလိုဖြစ်နေတာပဲအကြောင်းမဲ့ဆိုအဟေတုကအပ္ပစ္စယဒိဋ္ဌိဒါမျိုးတွေတိဋ္ဌာယတနာတုတ်ကဟာတွေပြောခဲ့တယ်။ပြီးတဲ့အခါကျမှဥသင်ရနေပြီးတော့မှဒိဋ္ဌိတွေရဲ့ခေါင်းချုပ်ဖြစ်တဲ့62ပါးသောမိစ္ဆာဒိဋ္ဌိတွေကိုဟောတဲ့ဓမ္မသာလတုတ်ကိုရှင်းပြခဲ့တယ်။ဓမ္မသာလတုတ်ကိုပဲအဓိကထားလိုက်တယ်သူ62ပါးသူထဲမှာအားလုံးကအကျုံးဝင်တယ်62ပါးဒိဋ္ဌိတွေပြောခဲ့တယ်ပြီးအဲ62ပါးဒိဋ္ဌိတွေရဲ့ခေါင်းဆောင်ဒီနေ့ပြောတယ်တက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိ20ရှိတယ်အဲ့ဒါခေါင်းဆောင်ပဲဒီနေ့ဒါကိုပြောခဲ့တယ်အဲ့လောက်ဆိုရင်ဒိဋ္ဌိနဲ့ပတ်သက်ပြီးလုံလောက်နေပြီသုတ္တန်တွေထဲမှာလေ့လာမယ်ဆိုရင်သောတာနည်းနည်းနမူနာပြခဲ့တယ်ယမကသုတ္တန်တို့ယမကဆိုရင်ယဟန္တာသင်ပြတ်တယ်ဥစေရာဆွဲတယ်နောက်တာတိယဟန်ဝိညာဉ်လေးကသွားနေတယ်အဲ့လိုဆွဲတယ်တတရဒိဋ္ဌိပေါ့နော်ဘကမြမာကြီးဘကမြမာကြီးဆွဲတယ်ငါဘုံကြီးကငါခန္ဓာကိုယ်ကြီးကတော့မြဲတယ်ထာဝရပဲကျန်တဲ့ဟာလေးတွေပြတ်ပြတ်ပြတ်သေးလိုက်ဆိုကျန်တာမမြဲဘူးပေါ့နော်အဲ့ဒါဖခင်တော်တက်ချွရတယ်အဲ့လိုမျိုးအစွဲတွေအဲ့ဒါတတရဒိဋ္ဌိပဲနောက်မြတ်စွာဘုရားလာမေးတဲ့ provide တွေရှိတယ်ဒုက္ခအမေးမေးပြတာလားတို့တတဘာသိင်ဖြစ်သေးသလားတို့နောက်ဟိုဘာရသာတို့မြမတော့ဘာလို့ဆိုရင်တမဘာခေါ်မလဲအာပုံသူတို့ပုံမြမကြီးကမွေးတယ်ဆိုရင်မှပြောတယ်မြတ်စွာဘုရားပြောတယ်မင်းတို့မွေးတာပုံနေမကြီးမဟုတ်လားမင်းတို့အဖေအမေတွေမွေးတာလည်းပုံလေးမတွေကမဟုတ်ဘူးလားစသရပြအမျိုးမျိုးဖြည့်ရှင်းသွားတဲ့ဟာတရှိအဲ့ဒီအယူဆွဲလေးတွေကိုကြတော့ဒီမှာအသေးစိတ်မရှင်းပြတော့ဘူးတခေါ်ကတော့သုတ်တန်တစ်ခုချင်းတစ်ခုချင်းစီမှာလာတဲ့အယူလေးတွေပေါ့နော်ဥပမာအာဒီကန္နာနာရပုဒ်ရတွေနဲ့တပည့်ဖြစ်တဲ့ဥပါလိနဲ့ပြိုင်တဲ့သုတ်တန်တွေရှိတယ်ဥပါလိသုတ်တန်ဆိုရင်သူတို့ကြတော့ကာယဒံပေါ့ကာယကံဝစီကံမနောကံကာယကံအပြစ်ကြီးဆုံးသူတို့ဒံလို့ခေါ်တယ်ကာယဒံအပြစ်ကြီးဆုံးပြောဆိုပြရကြတော့မနောကံအပြစ်အကြီးဆုံးအဲ့ဒီမှာပြိုင်ကြတာလည်းရှိတယ်။အဲ့ဒီဟာမျိုးတွေဝါရပြိုင်တဲ့ဟာမျိုးတွေဦးစင်းတင်မှာမပြောတော့ဘူး။နောက်ရှိသေးတဲ့အားလုံးထင်ရှားတိတဲ့ဟာရှိတယ်။ကြည့်ရတာအဲ့ဒါကအောင်ကြီးချက်ပါမှလည်းပါမယ်ထင်တယ်။ငါရဲ့ခန္ဓာကိုယ်ကြီးကဓာကြီးကအတ္တပဲဆိုအတ္တဝါရကပြိုင်တာလေ။ provide တယောက်ရှိတယ်ဘိုက်ရွှေရွှေကြီးနဲ့ဘာတူလဲ။ပြီးတော့မေးပါရင်နံပါတ်တော့။လူဆရာကြီးကဝဝပဲတဲ့ပုဂ္ဂိုလ်ကြီးတရားမင်းနာမှာဝရဇင်းနေနဲ့6ရတဲ့ထဲနဲ့နောက်တော့ယုတ်ကငါဆိုရင်မင်းပြောတဲ့ယုတ်ကငါဆိုရင်ချော့ချော့လေးလှုပ်ပြပါလို့ဘာလို့လှုပ်ပြောတော့ तू မရတော့ဘူးယုတ်ကအနတ္တဆိုပြီးတော့ဝန်ခံရပါသက်ဖြားလေးတွေမေ့ရင်တစ္ဆကပရပိုက်လာမသိအဲ့လိုဟုတ်မထင်လားအ
အလိုဟာလေးတွေရှိတာပေါ့နော်တယောက်ချင်းတယောက်ချင်းစီမှာအလိုဝါဒလေးတွေပြိုင်တာလေးတွေမျိုးတွေရှိအဲ့ဒါကြီးတော့ဦးစင်မပြောတော့မပြောပေမဲ့အခုနာမည်လေးတွေပြောတာတော်တော်စုံသွားပါပြီဒိဋ္ဌိနဲ့ပတ်သက်ပြီးဒါတော်တော်လေးပြည့်စုံသွားပါပြီဒါပေမဲ့တရားဓမ္မတွေကတော့ပုံမှန်အပြည့်ဆိုရင်ဒါကစာရီနဲ့ဖြစ်ပြီးတော့များနေတဲ့ကြောင့်မလို့နားလည်ခြင်းပါလေနားလည်ပါလေပြင်းလဲပြင်းပါလေတချို့ဆိုပြင်းတယ်လို့တော့ပြောတယ်ဒါပေမဲ့တရားပွဲတွေမှာနားတဲ့ခါကျရင်62ပါးသောမိစ္ဆာဒိဋ္ဌိဆိုဘာမှညာမဲ့တခါမှလည်းအသက်တွေသာ20 30သာကြာတယ်တခါမှမကြာဘူးဆိုရင်အခုဒါကြာဘူးပြီးသွားပြီအဲအဲ့ဒါတွေပဲဒါတွေပဲဒီ62ပါးဆိုဒါကိုပြောတာဒါအကုန်ပဲဒိဋ္ဌိနဲ့ပတ်သက်ပြီးဒါတော်တော်လေးစုံလာပါပြီအမှတ်စုလည်းမဥစဉ်ပေးလိုက်ပါတယ်ဥစဉ်ဒီနေ့လုပ်ပြီးမှတ်စုလည်းပေးထားတယ်ဥစဉ်ထဲမှာရှင်းပြတဲ့ပုံကိုလည်း PDF ဖိုင်ထုတ်ပြီးတော့ပေးထားပါတယ်เนาะဒီလောက်ဆိုရင်ပြည့်စုံပြီးလို့ယူဆပါတယ်ကျန်တာကတော့တရားပွဲတွေဘာတွေမှာကြာတော့ဒီလောက်လည်းပြောမအားဘူးတို့လည်းတို့နားမလဲဘူးတို့လည်းဆိုဦးစင်မေးလိုက်ဖြေလိုက်ဆိုရင်မေးလိုက်ဖြေလိုက်ဆိုရင်ရှေ့မတက်တော့ဘူးဘယ်လိုတို့မဖြေနိုင်ဦးစင်ရှေ့တက်လို့မရတော့ဒီမှာကကိုတယောက်တည်းပြောတာဖြစ်တဲ့ရှေ့ရောက်ရောက်သွားတာပေါ့အခုဒီမှာလည်းမေးလိုက်ဖြေလိုက်ဆိုရင်တက်ချင်မှတက်မှာပေါ့ရှေ့ရအဘာနားမလဲဆိုရင်လည်းအားမငယ်ပါနဲ့ဘိုးတော်ကအာတာဘူးတဲ့ပုံပြပေးတစ်ခုရှိတယ်သပင်ညက်ဆိုင်တယောက်မှတွားပြီးတော့လူတယောက်ကသပင်ညက်တယ်သပင်ညက်တဲ့ခါကျတော့အဲ့ဒီသပင်ညက်တဲ့လူကစန္ဒဆရာပြောတယ်အာဒီပုံကြီးကမလှဘူးတဲ့မကြိုက်ဘူးတဲ့အဲ့တော့ဆန္ဒဆရာကပြောတယ်အာကျွန်တော်ခင်ဗျားတို့တဲ့ကက်ကြီးအကောင်းစားနဲ့ညှက်ထားပေးတာပါတဲ့အဲ့လိုပြောတာအဲ့ဦးစင်းရတဲ့တည်းမှာဒါတွေတို့9ရက်လောက်တင်တယ်ဘာမှလည်းနားမလည်ဘူးဆိုဦးစင်းရတဲ့ဒကာဒါမတွေကိုကွန်ပျူတာအကောင်းစားတွေ iPad တွေရောဘာတွေရောနှီးပညာအဆင့်မြင့်နှီးပညာတွေနဲ့တင်ထားပေးတဲ့အတွက်အော်ငါတို့အဆင့်မြင့်နှီးပညာတွေနဲ့တက်ခရရလေလို့မှတ်ထားလိုက်ပါအဲ့ဒီတော့ပြီးပါပြီအမေးချင်တာရှိမေးလို့ရပါတယ်နားကြီးလည်းစိတ်ပြီအမေးချင်တာမေးလို့ရတယ်နော်ဦးစင်းနောက်နေ့မရှိတော့ဘူးအဲ့ချုပ်လာပြီဒိဋ္ဌိရနဲ့ပတ်သက်ပြီးကုန်ပါပြီအမိုက်ပွင့်ခွင့်ပေးထားပါတယ် reaction မှာ reason ထောင်ပြီးတော့လဲမေးလို့ရပါတယ်ကိုယ့်အကူမိုက်ပွင့်လို့လည်းရပါတယ်ဇွန်ရီယာမေးမြန်းနေတာရှိမေးလို့ရပါတယ်အဲ့ဒီမှာပေးတဲ့အစာတွေကတော့များသောမြန်မာပြန်နေတည်းကယူပြီးတော့ copy ကူးပြီးတော့ပေးထားတာပါနော်အဲ့ဒီမှာတချို့နေတရားနဲ့မတူတာလေးတွေရှိမယ်ဆိုရင်လည်းနည်းနည်းကွဲလွဲနိုင်ပါတယ်အဲ့လိုမျိုးအမှားယွင်းလေးရှိရင်တော့လည်းသိခံပေးပါပါတချို့စာအုပ်တွေကတုံးနဲ့တော့မတူဘူးဥစဉ်ကလည်းလွဲတဲ့ဟာတွေကနေယူပြီးတော့ copy ကူးပြီးမှပေးထားတာအမေ့ကျင်တာရှိရင်မေးပါ online ကနားထောင်နေတဲ့ပုဂ္ဂိုလ်ဆိုရင်တော့ဒီမှာ message ကနေမေးလို့ရပါတယ်ကွန်မန့်အနေမေးလို့ရပါတယ်ကွန်မန့်ကြည့်ကွန်မန့်ကြည့်နော်ဖိုင်ဘယ်ကနေယူရမလဲဖိုင်ကတင်ပေးပါပဲနော်ဖိုင်ဘလောက်မရှိပါဘူး PDF ဖိုင်လေးပါပဲအဲ့တော့မေးမြန်းမဲ့ပုံကမရှိဘူးနားမလည်လို့ဖြစ်မှာပါလားလုံးဝမမေးဘူးဆိုတော့ဘာမှမသိလို့လည်းဖြတ်နိုင်တာအားဥစဉ်ဒီမှာဆုံးသတ်လိုက်ပါပြီအားလုံးပဲကျမချမ်းသာဘေးရန်ကင်းကွာကြပါစေနှလုံးစိတ်ပိုင်းကျန်းကျင်းကြပါစေမိမိတို့ဤအာထုဆေပဒနာဉာဏ်သည်လင်းမြန်စွာမဉဏ်တို့ကျေးဇူးပြု၍နိဗ္ဗာန်မျက်မှောက်ပြုနိုင်ပါစေကုရဏအရိယာဖြစ်သလိုသူတစ်ပါးတည်းအရိယာဖြစ်အောင်သာသနာပြုနိုင်တဲ့သာသနာပြုအရိယာသူတော်ကောင်းကြီးများဖြစ်ကြပါစေဒါဒိဋ္ဌိနဲ့ပတ်သက်တဲ့အကြောင်းအရာဒိဋ္ဌိနံပါတ်လေးတွေရေတွက်ပုံလေးတွေတော်တော်များများဒီမှာပြောခဲ့ပြီးဖြစ်ပါတယ်အဒီသင်တန်းကတော့ဒီလောက်ပါပဲနောက်တစ်ချိန်တရားစခန်းပွဲတွေလုပ်ရင်ဒါကိုပြန်ပြီးတော့ညွှန်းလို့ရအောင်ပါ။ဒီနေ့ညပါလေးတရား။တောင်းစင်ပိတ်လိုက်ပါမယ်။ဒီစကြည့်လိုက်ပါရစေ။တာတူတာတူတာ